တော့ theme ပေါ့နော်ကျွန်တော်တို့အသုံးပြုမဲ့ software theme dark mode light mode ဒါကိုစိတ်ကြိုက်ရွေးလို့ရပါတယ်၄မျိုးသူလုပ်ပေးထားပါတယ်ဒါရွေးချက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့အသုံးပြုလို့ရပြီပေါ့နော်အဲ့မှာကျွန်တော်တို့ကဒီ sample file နဲ့စပြီးသုံးလို့ရတယ်ဒါတောင်မှမဟုတ်လို့ရှိရင်သူတိုက်ရိုက်ဒီအသုံးပြုဖို့အတွက်ဒီ tutorial video လေးတွေလည်းသူ့ရဲ့ Adobe ဒီ Dreamweaver website မှာရှိပါတယ်အဲ့ဒီကိုသွားပြီးတော့ကြည့်ပြီးလေ့လာလို့လည်းရပါတယ်ကျွန်တော်တို့စပြီးရေးမယ်ဆိုလို့ရှိရင်เนาะအလေက start with new incident folder နဲ့ကျွန်တော်တို့ဝင်လိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီAdobe Dreamweaver ကိုသုံးဖို့အတွက်ရရှိသွားတော့မှာပဲဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ပထမဆုံးအနေနဲ့ဒီကို sample ပေါ့နော်website လေးတစ်ခုကိုကျွန်တော်တို့ရေးကြည့်မယ်ရေးကြည့်ပြီးလို့ရှိရင်ဒီမှာအသုံးပြုဖို့အတွက်tools တွေအကုန်လုံးကျွန်တော်တို့ကြည့်မယ်ကြည့်ပြီးလို့ရှိရင်ရေးပြီးတဲ့ဥစ္စာကိုကျွန်တော် PLC programming မှာသွားပြီးရေးမယ်ရေးပြီးလို့ရှိရင်ကျွန်တော်7200တွေကိုကျွန်တော် download ထည့်ပြီးတော့web server feature ဘယ်လိုအသုံးပြုလို့ရတယ်ဆိုတော့ကျွန်တော်တို့ကြည့်ပါမယ်အဲ့တော့ပထမအဆုံးအနေနဲ့ကျွန်တော် Adobe Dreamweaver တွေကိုအရင်ဆုံးသွားကြည့်လိုက်အောင်ဒါကတော့ဆက်စဦးဆုံးကျွန်တော်တို့အသစ်ပေါ့နော်အသစ်တစ်ခုလုပ်မယ်ဆိုလို့ရှိရင်မြင်ရမယ်ပုံစံလေးဖြစ်ပါတယ်အဲ့တော့ထုံးစံတိုင်းကျွန်တော်အပေါ်မှာmenu bar tools တွေဒီနားမှာတခြား windows တွေလည်းရှိသေးတယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်ဒီဘက်မှာဒီအပေါ် downer လေးမှာကျွန်တော်တို့ဒီမှာ mode လေးရွေးချယ်လို့ရပါတယ် standard mode ကိုကျွန်တော်တို့ရွေးပေးထားဖို့လိုအပ်ပါတယ်ဒီမှာ mode ပြောင်းလို့ရတယ်ပေါ့နော် developer mode ဒါမှမဟုတ်လို့ရှင် standard mode နှစ်ခုကြိုက်တာပြောင်းလို့ရပါတယ်အဲ့တော့ကျွန်တော်တို့ standard ကိုပဲသုံးပါမယ်အဲ့တော့အပေါ်မှာကျွန်တော်တို့အသစ်တစ်ခုစမယ်ဆိုလို့ရှိရင်ထုံးစံတိုင်းကျွန်တော်တို့ create အသစ်တစ်ခုမျိုး new ကျွန်တော်ယူလို့ခေါ်လိုက်မယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော် document တွေရွေးလို့ရတယ်ပေါ့နော်အဲ့တော့ပထမဦးဆုံးကျွန်တော်တို့က HTML ကျွန်တော်တို့ရေးမယ်ရေးထားတဲ့ HTML ကို styling လုပ်ဖို့အတွက် CSS ကိုကျွန်တော်တို့သုံးနေပေါ့နော်အဲ့ဒီခါကျတော့ CSS ဆိုတာကျတော့ကျွန်တော် HTML နဲ့ရေးထားတဲ့ coding ကိုdesign လေးတွေထည့်တာပေါ့နော်design လေးတွေထည့်တာသူ style ထုတ်တာပေါ့နော်အဲ့ဒါလေးဖြစ်ပါတယ်အဲ့တော့ပထမဆုံးရေးဖို့ဆိုလို့ရှိရင်เนาะကျွန်တော် HTML ကိုကျွန်တော်အရင်ဆုံးရေးပါမယ်အဲ့တော့ HTML ဆိုတာလေးကိုကျွန်တော်ရွေးလိုက်မယ်ပြီးလို့ရှိရင်ဒီထဲမှာကျွန်တော်နာမည်တစ်ခုပေးလိုက်မယ်ပေါ့နော်သူ့ရဲ့ HTML ကကျွန်တော် HTML file ကိုအသုံးပြုပြီးတော့ရေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် create နေလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာလေးကို window လေးကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီအပေါ်မှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်mode လေး3ခုတွေ့ပါလိမ့်မယ် code ရယ် split ရယ် live ရယ်ဆိုပြီးတော့ပေါ့နော်အဲ့တော့ code ကကြတော့ကျွန်တော်တို့ code ကိုပဲ code တစ်ခုတည်းကိုပဲကျွန်တော်တို့တည်တံ့ကြည့်တာပေါ့နော်ကိုရေးတဲ့ code ကိုကြည့်တာဒီ split ကကြတော့ကျွန်တော်တို့ရေးလိုက်တဲ့ coding အပြောင်းလဲကိုဒီရေးလိုက်တဲ့ design ကရေးလိုက်တဲ့ coding အတိုင်း design မှာဘာတွေပြောင်းလဲသွားတဲ့ဥစ္စာကိုတွဲရက်နှစ်ခုတစ်ပြိုင်နက်တည်းကြည့်လို့ရတဲ့ mode ပေါ့နော်အဲ့ဒါရှိတယ်ပြီးလို့ရှိရင် live ကကြတော့ဒီ web design တစ်ခုလုံးကို live ကြည့်တာပေါ့နော်၃မျိုးကျွန်တော်တို့ဒီမှာကြည့်လို့ရပါတယ်ဒါတော့ဒီဘက်အပေါ်လေးမှာကျွန်တော်တို့ကြည့်လို့ရတဲ့ mode လေးဖြစ်ပါတယ်အဲ့တော့ဒီဘက်အောက်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ HTML document တစ်ခုကို create လုပ်လိုက်တာ ਨੇ ဒီကောင်လေးတွေကစပြီးတော့အသင်ရေးထားပြီးသားပေါ့နော် HTML5 ကိုကျွန်တော်တို့အသုံးပြီးရေးမယ်အဲ့တော့အဓိက web ကိုကျွန်တော်တို့ပိုင်းကြည့်လိုက်မယ်ဆိုလို့ရှိရင်heading ပိုင်းရှိတယ်နောက်တစ်ခါဒီ body ပိုင်းရှိတယ်နောက်တစ်ခါ footage ပိုင်းပေါ့နော်အပိုင်း၃ပိုင်းသူကခွဲပြီးတော့ရေးကြတာပြန်ရတယ်အဲ့တော့အဲ့နေရာမှာကျွန်တော်တို့ကစရေးမယ်ဆိုလို့ရှိရင်ဒီလိုပုံစံတိုင်းလေးသူက format ထုတ်ထားပြီးသားအသင်ပေါ့နော်ဘာမှရေးစရာမလိုဒီတိုင်းလေးကိုကျွန်တော်တို့ဆက်ပြီးတော့ရေးသွားရုံပဲပေါ့နော်အဲ့ခါကျတော့ဒီလိုပုံစံမျိုးလေးရှိမယ်ဒီထဲမှာကျွန်တော်တို့အခုဘာမှမရေးရသေးဘူးဒီတိုင်းပဲရှိသေးတယ်ပေါ့နော် page တစ်ခုပဲအလွတ်ကြီးတစ်ခုပဲရှိတယ်အဲ့တော့ဒီဘက်အောက်နားမှာကျွန်တော်တို့ကဒီ page ရဲ့ size ပေါ့နော် size ကိုရွေးလို့ရတဲ့ဟာလေးရှိပါတယ်ဒီမှာဆိုလို့ရှိရင်အခုကျွန်တော်တို့ထုတ်ထားတာက HTML ကိုထုတ်ထားတယ်ပြီးရင်သူ့ရဲ့ size ပေါ့နော် size ကဒီလောက်ရှိမယ်အဲ့ဒီမှာကျွန်တော်တို့လိုချင်တဲ့ size ကိုပြောင်းလို့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့Google Pixel size နောက်တစ်ခါiPad size iPhone size လို့မျိုးစသဖြင့်ပေါ့နော် website တစ်ခုကိုဒီ design လုပ်မဲ့ size ကိုကျွန်တော်တို့ဒီမှာလဲလာပြီးရွေးပေးလို့ရပါတယ်ကျွန်တော်တို့ default ဒီကောင်ကိုပဲတုံးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီညာဘက်တောင်းက
Windows လေးတွေကိုကြည့်ကြည့်အောင်အဲ့တော့အပေါ်မှာကြည့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ file ရှိမယ် insert ရှိမယ် CSS designer ရှိမယ်အဲ့တော့ကိုရေးလိုက်တဲ့ design တွေအားလုံးကိုcoding တွေအားလုံး design ဆွဲပြီးကြည့်မယ်နေရာကကျွန်တော်ဒီ CSS designer ထဲမှာသွားပြီးတော့ကြည့်ပါပေါ့နော်ဒီဟာလေးရှိမယ်ပြီးလို့ရှိရင်ကျန်တဲ့ဟာတွေကကျွန်တော်သုံးရင်းနဲ့ပဲပြောပြသွားပါမယ်အဲ့တော့ဒီဘက်အောက်နားလေးမှာရှိတာကကြတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အခုသုံးတာ3ခုပဲရှိရပါတော့ HTML ဆိုပြီး HTML sheet တစ်ခုရှိမယ်ပြီးရင်head ပေါ့နော် heading ဘိုင်းအတွက် head ရှိမယ်ပြီးရင် body ဆိုပြီး3ဘိုင်းရှိရပေါ့နော်ဘာမှကျွန်တော်တို့မထည့်ရသေးဘူးမထည့်ရသေးတဲ့အချိန်မှာဒီဘက်ကကျွန်တော်တို့ရေးထားတဲ့ coding အတိုင်းပဲဒီဘက်ဘေးနားမှာဘာတွေရှိနေပြီလဲဆိုတာကိုပြတဲ့နေရာလေးရှိပါတယ်ဒီ DOM နဲ့မှာကျွန်တော်တို့လာပြီးတော့ကြည့်လို့ရပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့ဒီ design မဆွဲခင်မှာကိုယ့်ရဲ့ design ကိုကျွန်တော်တို့ layout ပေါ့နော်ဘယ်လိုပုံစံမျိုးဘယ် size အတိုင်းတာတိုင်းဘယ်လိုထားမယ်ဆိုတဲ့ဥစ္စာကို design နေရာချဖို့အရင်လိုအပ်ပါတယ်အဲ့ဒီခါကျတော့ပထမဆုံးကျွန်တော်ဒီအပိုင်းမှာကျွန်တော်3ပိုင်းပိုင်းမယ်ပေါ့နော်ခေါင်းစည်းပိုင်းရှိမယ်နောက်ပြီးရင်heading ပိုင်းရှိမယ်ပြီးရင်အလယ်က body ပိုင်းရှိမယ်ပြီးလို့ရှိရင် footage ပေါ့နော်ဒီအောက်ပိုင်းဆိုပြီး3ပိုင်းတော့အရင်ဆုံးပိုင်းမယ်အဲ့ဒီခါကျတော့ပထမဆုံးအပိုင်းပိုင်းမှုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီဘက်ဘေးနားမှာ insert ဆိုတဲ့ကောင်လေးရှိပါတယ်ဒီဘက်အပေါ်နားလေးမှာပေါ့နော်အဲ့တော့ဒီ insert ကကျွန်တော်ဒီထဲမှာကိုခုဆွဲမဲ့ဒီ web page ထဲမှာဘာတွေထည့်မှာလဲပေါ့နော်ဒီကောင်လေးတွေကျွန်တော်ရွေးလို့ရပါတယ်ဒါလေးတွေကဘာလေးရှိမလဲဆိုလို့ရှိရင်ကျွန်တော် division ပိုင်းနဲ့ရှိမယ် image ထည့်တာရှိမယ်နောက်တစ်ခါစာရိုက်တဲ့ paragraph ပေါ့နော် paragraph ထည့်အပိုက်ခွဲတဲ့ paragraph ထည့်တဲ့ဟာလေးရှိမယ်ပြီးရင် heading ကကြတော့စာကိုကျွန်တော်တို့က heading 1 2 3စသဖြင့်ပေါ့နော်ခွဲပြီးတော့ရေးလို့ရပါတယ် size အကြီးအသေးပေါ့နော်H1 H2 H3 ပေါ့နော်ဦးစားပေးစနစ်နဲ့လောက်တာပေါ့နော်အဲ့ကောင်ရှိမယ်ပြီးရင် table ထည့်တာရှိမယ် figure နောက်တစ်ခါ list ပေါ့နော်ကျွန်တော်တို့ဒီbullet point list လိုမျိုးသဘောတရားမျိုးကျွန်တော် list လေးတွေလုပ်ပြီးလုပ်လို့ရတဲ့ဟာရှိမယ်ပြီးရင် hyperlink ချိန်တဲ့ဟာရှိမယ်အဲ့ဒါကအပေါ်ပိုင်းမှာပေါ့နော်အောက်ပိုင်းမှာဆိုလို့ရှိရင်ဒီ web page တစ်ခုမှာလိုအပ်တဲ့ header ထည့်တာနောက်တစ်ခါ navigation ပေါ့နော်ကျွန်တော်တို့ကဒီစာမျက်နှာ page တစ်ခုတည်းမဟုတ်ဘဲနဲ့နောက်ထပ် page တွေကိုထပ်သွားမယ်ဆိုလို့ရှိရင်အသုံးပြုလို့ရမယ် navigation ဘာပေါ့နော်အဲ့အထည့်ဖို့ navigation ရှိမယ်ပြီးရင်ဒီ main ဆိုပြီးတော့တစ်ခုရှိမယ်ပေါ့နော်အဓိကရေးချင်တဲ့ main ရှိမယ်ပြီးရင်တခြားခွဲလို့ရတဲ့ဟာလေးတွေရှိပါသေးတယ်ဒါလေးတွေကsection အပိုင်းလေးတွေခွဲမယ်ပေါ့နော်အခုကျွန်တော်ပထမဆုံးလုပ်မယ်ဆိုလို့ရှိရင်အပိုင်းတွေအရင်စပြီးတော့ခွဲဖို့လိုအပ်တာပေါ့နော်ဘယ်အပိုင်းမှာဘာလေးတွေထားမယ်ဆိုပြီးတော့နေရာချဖို့လိုအပ်တဲ့ခါမှာကျွန်တော် section လေးသုံးလို့ရတယ်ပြီးရင်အောက်ဆုံးမှာကျွန်တော်တို့ website လေးစာဖြစ်ဖြစ်ထပ်ပြီးတော့ဆက်သွယ်လို့ရမယ် link တွေဖြစ်ဖြစ်ပေါ့နော်ထားတတ်တဲ့နေရာပုံစံလေးကိုလုပ်ဖို့အတွက်ဆိုလို့ရှိရင် footer မှာကျွန်တော်တို့ထားလေးရှိပါတယ်ဒါလေးကျွန်တော်တို့သုံးလို့ရတယ်ပြီးလို့ရှိရင် script တွေရေးဖို့အတွက်ဒီအောက်မှာ description တွေရေးဖို့အတွက်ထည့်လို့ရတယ် email link ဒါလေးတွေလည်းဆက်ပြီးရှိပါသေးတယ်နောက်ခါ HTML5 video ထည့်တာ audio ထည့်တဲ့ဟာတွေနောက်ခါဒီ rollover image ပေါ့နော်နှိပ်လိုက်လို့ရှိရင်ပုံစံပြောင်းသွားတဲ့ဟာမျိုးဒီလိုဟာမျိုးထည့်တဲ့ဟာလေးလည်းရှိပါတယ်ဒါတွေအကုန်လုံးကကျွန်တော်တို့ insert ထဲမှာထည့်လို့ရတဲ့ဟာလေးအကုန်လုံးကိုသူပြထားပေးတာဖြစ်ပါတယ်ဒီအပေါ်ကကျွန်တော်တို့ဒီဘားထဲမှာလည်း insert ရှိပါတယ်အဲဒီကနေလည်းတစ်ခုချင်းစီကျွန်တော်တို့ယူလို့ရပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ web page ကိုစာပြီးတော့ကျွန်တော်တို့စာပြီးရေးမယ်ရေးဖို့အတွက်ကျွန်တော်အပိုင်း၃ပိုင်းအရင်စာပြီးတော့ပိုင်းမယ်ပေါ့နော်ပိုင်းမယ်ဆိုတော့ကျွန်တော်ဘာအရင်ဆုံးကျွန်တော်ထည့်မလဲဆိုလို့ရှိရင်ဟုတ်ကျွန်တော်တို့ဒီ heading ပြီးတော့ body ပေါ့နော်body ရဲ့အောက်မှာကျွန်တော်အပိုင်းလေးခွဲဖို့အတွက်ဗာလေးတစ်ခုထပ်ယူမလဲဆိုလို့ရှိရင်ဒီဘက် insert ထဲကနေမှစပြီးတော့ section လေးတစ်ခုကျွန်တော်ယူလိုက်ပါမယ်okay ပြီးရင်သူ့ကျွန်တော်နာမည်ပေးလိုက်ပါမယ်ပထမအဦးဆုံးဆိုလို့ရှိရင်ကျွန်တော်ကheader လို့ပေးလိုက်မယ်ဆိုလို့ရှိရင်ဒီ header ထည့်တဲ့
ဒါလေးတစ်ခုရှိတယ်header တစ်ခုထည့်လိုက်တယ်ပေါ့နော်ထည့်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်အပိုင်းလေးတစ်ပိုင်းထပ်တိုးလာတာပေါ့နော် section ဆိုပြီးတော့ header ထည့်လိုက်တယ်ပြီးလို့ရှိရင်နောက်တစ်ခုအနေနဲ့ကျွန်တော်ဗာထည့်လို့ရလဲဆိုလို့ရှိရင်နောက်ထပ် selection တစ်ခုထပ်ပြီးကျွန်တော်ယူမယ်ယူပြီးသွားပြီဆိုလို့ရှိရင်ကျွန်တော် body ရေးဖို့အတွက်ပေါ့နော်ကျွန်တော် main ဆိုပြီးတော့ထပ်ပြီးတော့ခေါ်လိုက်မယ်အဲဆိုရင်ဒုတိယတစ်ပိုင်းပေါ့နော်ဒီမှာဆိုလို့ရှိရင်section နှစ်ပိုင်းဖြစ်သွားပြီနောက်တစ်ပိုင်းကျွန်တော် footage အပိုင်းထည့်မယ်အောင်လို့တစ်ခုရှိမယ်အဲ့တော့ဒီမှာကျွန်တော်တို့ကဒီ section လေးတွေအပိုင်းခွဲပြီးတော့ရေးလို့ရတယ်လို့မျိုးဒီ header footer ဆိုပြီးတော့တက်ခွဲပြီးရေးလို့ရတယ်ရှိပါတယ်အဲ့တော့အထိတ်ဆုံးဟာကိုကျွန်တော် section မယူတော့ဘူးမြူတော့ပဲနဲ့ကျွန်တော် header တစ်ခါလေးတန်းထည့်လိုက်ပါမယ်အဲ့တော့ဒီကောင်လေးကျွန်တော်တစ်ချက်ပြန်ဖြတ်လိုက်ပါမယ်ပထမဆုံးသူကအသစ်သုံးပြီးသား header ထည့်လို့ရတာရှိပါတယ်အဲ့တော့ခေါင်းစည်းပိုင်းအတွက် header တန်းပြီးကျွန်တော်အသစ်ထည့်လိုက်မယ်โอเคပြီးသွားပြီဆိုရင်ကျွန်တော် session တစ်ခုပြန်ထည့်မယ်အလဲပေါ့နော်အလဲ main တစ်ခုပြီးရင်အောက်ဆုံးကဒီ footerโอเคအဲ့ဒီခါကျတော့ကျွန်တော်ဒီကောင်လေးတွေကိုဘာလုပ်မလဲဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့စာလေးတစ်ခုခုရေးလိုက်မယ်ပေါ့နော်ဒီနေရာမှာပထမအဦးဆုံးheader တစ်ခုကြံခဲ့โอเคအဲ့ဆိုဒီမှာဆိုလို့ရှိရင် header ရယ်နောက်တစ်ခါ main ရယ်နောက်တစ်ခါဒီ footer ရယ်ဆိုပြီးတော့ကျွန်တော်တို့၃ခုတွေ့ရပါလိမ့်မယ်အဲ့တော့ footer ကအောက်ဆုံးမှာရှိမှာဆိုတော့သူ့ကိုကျွန်တော် main ရဲ့အောက်ကိုပို့လိုက်ပါမယ်အဲ့ဆိုလို့ရှိရင်ဒီမှာ၃ပိုင်းပေါ့နော်header ရှိမယ်နောက်တစ်ခါ main ရှိမယ်ပြီးရင် footer ရှိမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့စာထည့်ချင်တာဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့ဒီမှာပြင်လိုက်လို့ရပါတယ်ပြီးလို့ရှိရင်နောက်ဆုံးတစ်ခုကကြတော့ကျွန်တော်တို့ဒီမှာ footer ဒါဆိုလို့ရှိရင်အပိုင်းလေး၃ပိုင်းကျွန်တော်တို့ဒီမှာတွေ့ရပါလိမ့်မယ်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒါကဒီ HTML မှာရေးလိုက်အပိုင်းရေးလိုက်တာပေါ့နော်သူ့ကိုကျွန်တော်တို့က design ဆွဲမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သူ့ကိုheight တွေ width တွေထည့်ပေးရမယ်ပေါ့နော်အခုဒီပုံစံတိုင်းကတိတ်တိတ်လေးတွေဖြစ်နေသေးတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီလိုမျိုးsize ကဒီလိုပုံစံလေးတွေဖြစ်နေသေးတယ်အဲ့တော့သူ့ကိုဘယ်လောက် size ဘယ်လောက်သုံးပါလဲ width ဘယ်လောက်ထည့်ပါလဲဆိုတာကကျတော့သူ design ဆွဲရမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို CSS file တစ်ခု create လုပ်ပြပါမယ်ဒါကအခုကျွန်တော်တို့ HTML file ပေါ့နော် HTML ရှိမယ်အဲ့တော့ CSS ကိုကျွန်တော်တို့ထည့်ပေးမယ်အဲ့တော့ file ပြီးရင်new ဆိုတော့ကျွန်တော်တို့ HTML ထည့်ခဲ့တယ်အခုကျွန်တော်တို့ CSS ထည့်မယ်ပေါ့နော် CSS ကိုကျွန်တော်နှိပ်လိုက်မယ်ပြီးလို့ရှိရင် create ဒါဆိုရင်ဒါက CSS ပေါ့နော်ဒီဘက်ကHTML ဒီဘက်က CSS အဲ့တော့ okay ဒီကောင်ကိုကျွန်တော်တို့ in ပေါက်လိုက်မယ်ဆိုရင် save ရင်နှိပ်လိုက်ပါမယ် save ဘယ်ထဲမှာထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ file တစ်ခုဆောက်လိုက်မယ်ပေါ့နော် file တစ်ခုဆောက်ပြီးတော့အခုကျွန်တော်ဒီမှာ web server ဆိုတဲ့နေရာမှာကျွန်တော် save လိုက်မယ်ဒီထဲမှာပဲနှစ်ခုလုံးကျွန်တော်တို့ save လိုက်မယ် okay အဲ့တော့ကျွန်တော်တို့သူ့ကိုဒီမှာ file ထဲမှာသွားကြည့်ကြည့်အောင်
အဲဆိုလို့ရှိရင်အခုကျွန်တော်တို့ဒီ save လိုက်တဲ့ဟာနှစ်ခုလုံးပေါ့နော်နာမည်မပေးရသေးဘူး entitle 1 2ဆိုပြီးရှိမယ်အဲ့တော့ဒီထဲမှာကျွန်တော်တို့ကဘာလေးထည့်ထားမယ်လဲဆိုလို့ရှိရင်ကိုနောက်ပိုင်းအသုံးပြုမဲ့ပုံတွေမှန်သမျှပေါ့နော်ဒီ website ထဲမှာထည့်မဲ့ပုံတွေမှန်သမျှအကုန်လုံးကိုကျွန်တော်တို့ဒီထဲမှာ folder လေးတစ်ခုစောက်ပြီးတော့ပုံတွေဒီထဲမှာထည့်ထားပေးဖို့လိုအပ်ပါတယ်ကိုအသုံးပြုမဲ့ပုံတွေအားလုံးကိုပေါ့နော်ဒီမှာဆိုရင်အခုကျွန်တော်သုံးမဲ့ပုံလေးတွေရှိတယ်ဒီကောင်လေးကိုကျွန်တော်ဒီရဲကိုထည့်ထားလိုက်မယ် file လေးကိုဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီ file တွေကိုကျွန်တော်တို့ကဒီ S7 ထောင်းနေရာမှာသွားပြီးတော့တွဲပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ပုံတွေဖတ်ဖို့ဆိုလို့ရှိရင်ဒီထဲမှာကျွန်တော်တို့ပြန်ပြီးတော့လာဖတ်တာဖြစ်တဲ့အတွက်ကြောင့်ဒီထဲမှာပုံတွေထည့်ထားဖို့လိုပါတယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်နာမည်ပြင်လိုက်ပါမယ်သူကို main သူ့ကိုကြတော့ style ပေါ့နော်site style ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ်အဲ့ဆိုရင်ဒီ file ထဲမှာဒါဒီကျွန်တော်တို့ကဒီ HTML file နောက်တစ်ခုကကျတော့ CSS file နှစ်ခုရှိပါလိမ့်မယ်အဲ့တော့သူ့ကိုပြန်ပြီးတော့ဒီလိုလာမယ်အဲ့ဆိုလို့ရှိရင်အခုကျွန်တော် header ကိုရွေးလိုက်တယ်ပေါ့နော် header ကိုရွေးလိုက်တဲ့အချိန်မှာဒီဘက်ဘေးနားမှာဒီကောင်လေးဒီလို box လေးပေါ်လာပါလိမ့်မယ်အဲ့တော့ဒီဘက်ဘေးနားမှာသူကဘာလို့ပေးဖို့လိုလဲဆိုလို့ရှိရင်အခုဒီ HTML မှာရေးထားတဲ့ header file ကို design လုပ်ဖို့အတွက် CSS နဲ့တွားပြီးတော့ attach လုပ်တွဲပေးဖို့လိုတာပေါ့နော်အဲ့တော့သူ့ကို CSS နဲ့ချိန်ဖို့အတွက်သူ့တွဲပေးမယ်အဲ့တော့ဒီနေရာမှာကျွန်တော်နာမည်ပေးလိုက်မယ်ပေါ့နော် headerအဲ့တော့သူ့ကိုကျွန်တော်ထည့်လိုက်မယ်ဆိုရင်ဒီနေရာမှာဖတ်ပြီးတော့မေးတယ်ပေါ့နော်ဘယ်ဟာနဲ့သွားပြီးတော့တွဲမှာလဲပေါ့နော်အဲ့ဒါလေးကျွန်တော်မေးတဲ့ box လေးပေါ်လာပါလိမ့်မယ်အဲ့တော့ဒီနေရာမှာအခုကျွန်တော်တို့အရှိမ create လုပ်ခဲ့တဲ့ CSS file ကိုသွားပြီးတော့ attach တွဲပေးလိုက်အောင်ပါပဲအဲ့ဒီ box လေးပါကျွန်တော်တို့ကဒီမှာnew အသစ်ပေါ့နော်အသစ်ဆိုတော့ကျွန်တော်တို့ဒီမှာnew CSS မှာရွေးလိုက်ပြီးတော့သူ့ကိုကျွန်တော်တို့ create လုပ်ခဲ့တဲ့ဒီweb server တွေက size time ဆိုတဲ့ကောင်လေးကိုရွေးပေးလိုက်မယ်ပြီးရင် save okay ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့သူနဲ့ link လုပ်လိုက်တာဒီhead ဆိုတဲ့ file လေးကိုဒီကောင်နာမည်လေးကိုဒီ CSS file ဖြစ်တဲ့ size style CSS နဲ့တို့တွားပြီးတော့တွဲပြီးသွားပါပြီအဲ့ဒါဆိုလို့ရှိရင်သူ့တွဲပြီးတဲ့ဟာကိုကျွန်တော်ဘယ်မှာကြည့်လို့ရလဲဆိုရင်ဒီဘက်မှာ CSS designer ထဲမှာတွားပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီမှာ head ပေါ့နော်အပေါ်က header ကရှေ့ကတစ်ခုထည့်ထားတာကျွန်တော်ပို့ကတော့ဖြတ်လိုက်မယ်အဲ့တော့ဒီ head ဆိုတဲ့ file လေးဒီကောင်လေးကိုကျွန်တော်ဒီဘက်မှာတွေ့ရပါလိမ့်မယ်ဒီဘက်ထဲမှာပေါ့နော်head ဆိုတဲ့ကောင်လေးရှိရဲအဲ့တော့သူ့ကိုကျွန်တော်တို့ထောက်လိုက်ပြီဆိုတာနဲ့ဒီအောက်မှာသူ့ကိုလိုလို့ရတဲ့ design မှန်သမျှအကုန်ပေါ်လာတယ်ပေါ့နော်ဒီမှာlayoutရှိရဲ layout မှာကျွန်တော်တို့ဒီ width height ပြင်လို့ရတဲ့ဟာလေးတွေပေါ်လာပါလိမ့်မယ်အဲ့တော့သူ့ကိုပထမဆုံးကျွန်တော်အရင်ပြင်ကြည့်အောင် header ကဒီဘက်ဘေးနားမှာအခုကျွန်တော်ထည့်လိုက်တဲ့ဟာလေးတိုးလာတယ်ပေါ့နော်ဆိုတော့ကတော့ဆက်စတော့3ခုပဲရှိရဲအခုအချိန်မှာ head အောက်မှာကျွန်တော်တို့ဒီမှာဒါသူရေးအသင့်ရေးထားပြီးသားကောင်လေးပေါ့နော်အဲ့တော့ဒီအောက်မှာ body မှာအခုကျွန်တော်3ပိုင်းထည့်လိုက်တယ်header ရယ် main ရယ် footer ရယ်3ပိုင်းထပ်ပြီးတိုးလာတယ်ပေါ့နော်
အဲ့မှာမှာကျွန်တော်အခုဒီအပေါ်ကဒီ CSS design အတွက် header လေးကိုနှိပ်လိုက်တဲ့အခါဒီမှာ width ရဲ့ height ရဲ့ဆိုပြီးပေါ်လာတယ်အဲ့တော့သူ့ကိုကျွန်တော်တို့ကwidth နဲ့ height လေးကျွန်တော်ပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ width ကိုပေးမယ်ဆိုလို့ရှိရင်သူကဘာလုပ်လို့ရလဲဆိုရင်ဘယ်လိုပုံစံမျိုးနဲ့ပေးမှာလဲပေါ့နော် design တစ်ခု spread ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ web page တစ်ခုလုံး pixel နဲ့ကျွန်တော်တို့သွားမှာလားဒါမှမဟုတ်လို့ inch lemma နဲ့သွားမှာလားအတိုင်းအတာကြီးကျွန်တော်ရွေးပေးလို့ရတယ်ဒါမှမဟုတ်ဆိုလို့ရှိရင်ကျွန်တော် percentage နဲ့လည်းသွားလို့ရတယ် web page ရဲ့ဘယ်လောက်ရာခိုင်နှုန်းအထိဒီbox ကိုပေါ့နော်ဒီ section ကိုထားမှာလဲဆိုတော့ဒီမှာရွေးပေးလို့ရတယ်အဲ့တော့ဒီမှာကတော့ကျွန်တော်ကwidth ကိုအပြည့်ထားမှာဖြစ်တဲ့အတွက်ကြောင့်မို့သူကျွန်တော် 100% နဲ့ပဲရွေးလိုက်မယ်အဲ့တော့ percentage မှာဒီမှာကျွန်တော်100ထည့်လိုက်မယ်အဲ့တော့ height ပေါ့နော် height ကိုတော့ကြာတော့ကျွန်တော်ကဘာနဲ့သွားရွေးမလဲဆို pixel နဲ့သွားပြီးရွေးမယ်သူ့ကို100 pixel လောက်ထားလိုက်မယ်ဒါဆိုရင်ဒီ box ရဲ့ area ပေါ့နော်ကျွန်တော်ဒီခေါင်းစည်းပိုင်းထားမဲ့နေရ area ဒီ height ဒီကျွန်တော်ဒီမှာပေးထားတဲ့အောက်မှာကျွန်တော်ပေးခဲ့တဲ့ size အတိုင်းအပြည့် web page တစ်ခုလုံးယူမယ် height ကိုကြတော့100% ကျွန်တော်ထားရမယ် okay အဲ့ဒါဆိုဒီတစ်ခုကျွန်တော်ရသွားပြီအဲ့တော့ဒီ header ပြီးသွားပြီပေါ့နော် header ပြီးသွားပြီဆိုတဲ့ခါကျတော့နောက်တစ်ခုပါသွားမယ်ဆို main ကိုသွားမယ်โอเคကျွန်တော် main ကိုထောက်တိုင်းဒီဘက်ပေးနားမှာပေါ်လာပါလိမ့်မယ် main ဆိုတဲ့ကောင်လေးအဲ့တော့သူ့ကိုလည်းသွားပြီးတော့ကျွန်တော် CSS နဲ့တွဲပေးဖို့လိုပါတယ်အဲ့တော့သူ့ကိုကျွန်တော်ထားခဲ့တဲ့ size တိုင်း CSS နဲ့တွဲပေးမယ်โอเคအဲ့ဆိုရင်ဒီအပေါ်မှာကျွန်တော်CSS rules ပေါ့နော်ဒီမှာဆိုလို့ရှိရင် selector မှာ head အပြင်နောက်ထပ် main တစ်ခုထပ်တိုးလာပါလိမ့်မယ်အဲ့တော့အပေါ်က head ကိုရွေးလိုက်တယ်ဆိုလို့ရှိရင်ဒါ head နဲ့ပတ်သက်တဲ့လုပ်လို့ရတဲ့ function တွေအကုန်လုံးပေါ့နော်ပြင်လို့ရတဲ့ setting တွေအကုန်လုံးကြာလာမယ်main ကိုနှိပ်လိုက် main နဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကျွန်တော်ကြာလာမယ်ပေါ့နော်ကျွန်တော်တို့ဒီ Photoshop လိုမျိုးပဲကျွန်တော်တို့ဒီ layer တွေနဲ့သူကသွားတာဖြစ်တဲ့အတွက်ကြောင့်မလို့ select မှတ်တဲ့ပုံမှာမူတည်ပြီးတော့အဲ့ layer ကိုပဲသူ့ရဲ့ properties တွေကိုပြင်လို့ရတာပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အခု head ကိုကျွန်တော်က size ထားပြီးသွားပြီအဲ့တော့အခု main ကိုထားမယ်main ကိုလည်းကျွန်တော် width ကတူတူပေါ်ကအားနဲ့တူတူပဲpercentage နဲ့ပြီးရင်သူ 100% ထားမယ်ပြီးရင် height ကိုကြတော့သူကိုကျွန်တော်900လောက်ပေးလိုက်မယ်โอเคပြီးသွားပြီဆိုရင်ဒါကဒီမှာပုံစံလေးပြောင်းသွားပြီပေါ့နော်အပေါ်မှာheading ရှိမယ် heading အတွက် size ရယ်နောက်ကအောက်က section ကကြတော့ဒီmain အတွက်ပေါ့နော် main အတွက်တစ်ခုရှိမယ်ပြီးရင်အောက်ဆုံးမှာ foot ရှိမယ် footer ကတော့ကျွန်တော်မပေးရသေးဘူးပေါ့နော်အဲ့တော့ footer ကိုလည်းအဲ့လိုပုံစံမျိုးကျွန်တော်ပေးလိုက်မယ်အဲ့တော့ဒီ code မှာကျွန်တော်တို့ဒီ footer ကိုထောက်လိုက်တာနဲ့သူဒီနေရာကိုတန်းရောက်သွားတယ်ပေါ့နော်သူ့ကိုလည်းကျွန်တော်နာမည်ပေးလိုက်မယ်ပြီးရင် CSS နဲ့ကျွန်တော်တွဲပေးလိုက်မယ်အဲဆိုရင်ဒီနေရာမှာနောက်ထပ်တစ်ခုထပ်တိုးလာပြီပေါ့နော် foot ဆိုပြီးအဲ့တော့ foot ကိုရွေးလိုက်မယ်width ကတော့အပြည့်ပဲသုံးမယ်ကျွန်တော် percent နဲ့ပဲသုံးမယ်height ကိုတော့header နဲ့တူအောင်100ပေးလိုက်မယ်โอเคအဲ့ဆိုရင်ဒီမှာပြန်ကြည့်လိုက်မယ်ဆိုရင်ဒီဘက်အောက်မှာ footer ရှိမယ်အလယ်မှာ main ရှိမယ်ပြီးရင်အပေါ်ဆုံးမှာ header ဆိုပြီးအပိုင်း၃ပိုင်းကွဲသွားပါလိမ့်မယ်အဲ့တော့ဒီအပိုင်းထဲမှာကျွန်တော်တို့လိုချင်တဲ့ design တွေစာသားတွေ color တွေအကြောင်းတွေpattern တွေထည့်မှာဖြစ်တဲ့ကြောင့်မလို့အခုလောလောဆယ်ကြောရိုးပေါ့နော် web page တစ်ခုရဲ့ကြောရိုး၃ပိုင်းကိုကျွန်တော်ထည့်ပြီးသွားပြီအဲ့တော့သူ့ကို design လေးကျွန်တော်တို့ဆွဲကြည့်ရအောင်အဲ့ပထမဆုံးheading ကိုကျွန်တော် စာပြီးတော့ပြန်ပြီးတော့ပြင်မယ်ပေါ့နော် design တွေပြင်မယ်ဆိုတော့ heading ကို head ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်သူ့ရဲ့ properties ကိုကျွန်တော်ကြည့်မယ်ဆိုရင်ဒီမှာဒီလိုပုံစံလေးကျွန်တော်တွေ့ရပါလိမ့်မယ်။ကောင်းလေးတွေရှိပါတယ်။အဲ့တော့ဒီကောင်လေးတွေကဘာတွေလဲဆိုလို့ရှိရင်ပထမဆုံးတစ်ခုကတော့ဒါ layout ပေါ့နော်။အခုကျွန်တော်တို့ရွေးလိုက်တဲ့ဒီ section အပိုင်းလေးရဲ့width တွေ height တွေ size တွေပြင်တဲ့နေရာပြီးရင်ဒုတိယမြောက်တစ်ခုကကြတော့ဒါကကြတော့အထက်မှာစာသားတင်တော့ထည့်မယ်။ဒီ box ထဲမှာစာသားထည့်မယ်ဆိုရင် text ကိုရွေးလို့ရတယ်။ပြီးရင်ဒီဘက်ကကြတော့ border
bound တွေကျွန်တော်တို့အသုံးပြုမယ်ဆိုလို့ရှိရင် border ကျွန်တော်တို့ရွေးလို့ရတယ်ပြီးရင်ဒါကကျွန်တော် background background color အရောင်ဘာထည့်မှာလဲဆိုတာကျွန်တော်ရွေးလို့ရတယ်ပေါ့နော်ဒါလေးကျွန်တော် properties မှာရွေးလို့ရပါတယ်โอเคအဲ့တော့ဒီ layout မှာလာကျွန်တော်တို့ size တွေထည့်ပြီးပါပြီဆိုတော့သူ့ကိုကြော်လိုက်မယ်စာသားအကယ်လို့စာသား text ထည့်မယ်ဆိုလို့ရှိရင်သူ့ဒီမှာကျွန်တော်ရွေးပေးလို့ရတယ်လောဆယ်တော့ကျွန်တော် text မထားသေးဘူးပေါ့နော်border bound လဲကျွန်တော်တို့မထားသေးဘူး background color လေးရင်ပြောင်းကြည့်မယ် background ကိုကျွန်တော်နှိပ်လိုက်တာနဲ့ background မှာရှိတဲ့ setting လေးတွေကြာလာပါလိမ့်မယ် background color ရွေးလို့ရတယ် background color ကိုကျွန်တော်တို့ကရိုးရိုး plain color ရွေးလို့ရသလိုမျိုး gradient နှစ်ရောင်ဆက်တဲ့ color အနေနဲ့လည်းသုံးလို့ရပါတယ်။ဘာလို့ဆိုတော့ design ဆွဲတဲ့ software ဖြစ်တဲ့အတွက်ကြောင့်မို့ design နဲ့ပတ်သက်တဲ့ features တွေပါတာပေါ့နော် background color အရောင်ထည့်တာကအစားရိုးရိုး design color ထည့်လို့ရသလိုမျိုး gradient color တွေလည်းထည့်လို့ရပါတယ်။အဲ့တော့လောလောဆယ်တော့ကျွန်တော်ရိုးရိုး color ပဲထည့်လိုက်မယ်။ဒီအားဆိုရင်ခေါင်းစည်းပိုင်းပေါ့နော်ခေါင်းစည်းပိုင်းကိုကျွန်တော်ဒီကောင်လေးထားလိုက်ပြီဒီကောင်လေးထားလိုက်ပြီ okay အဲ့တော့အလယ်ပိုင်းကိုကျွန်တော်နောက်ထပ် color တစ်ခုထားမယ် gradient color တော့မသုံးတော့ဘူးဒါကအခုကျွန်တော် background ကိုသုံးတာပေါ့နော်အဲ့တော့နောက်တစ်ခုက main ကိုကျွန်တော်နောက်ထပ်အရောင်တစ်ခုကျွန်တော်ထားလိုက်မယ်အဲ့တော့ main ကိုထောက်မယ် main ကိုထောက်ပြီးလို့ရှိရင်သူ့ရဲ့ background color ကိုဖြော်လေးတစ်ခုကျွန်တော်ထားလိုက်မယ်ဒါဆိုရင်ဒီလိုပုံစံမျိုးလေးပြောင်းသွားပြီပေါ့နော်ဒါက main ပေါ့နော် main body ရှိမယ်ပြီးရင်အောက်ဆုံးမှာထားမယ် foot ရှိမယ်ဒါဆိုရင်ဒီလိုပုံစံမျိုးလေး color လေးသုံးခုပြောင်းသွားတာတွေ့လိမ့်မယ်အလဲမှာ body ရှိမယ် body ကကျွန်တော်တို့ size height ကိုများထားတဲ့အတွက်ကြောင့်မလို့ size ကြီးမယ်ပေါ့နော်အပေါ်က foot အောက်ဆုံးက foot နဲ့အပေါ်က header နဲ့ကတော့ size အတူတူပဲထားရတယ်ပေါ့နော်အဲ့တော့ okay အဲ့တော့ဒီပုံစံတိုင်းကိုကျွန်တော်တို့ကဒါကsplit window မှာကျွန်တော်တို့သုံးနေတာပေါ့နော် coding ကိုပြန်နှိပ်လိုက်ရင်သူနဲ့ပတ်သက်တဲ့ coding တွေအကုန်လုံးကျွန်တော်ပြန်ကြားလာမယ်ပြီးရင်ဒီဘက်အခုကျွန်တော်ရွေးထားတာဒီဘယ်မှာရွေးထားတာလဲဆိုလို့ရှိရင်source code ပေါ့နော်မူလ source code ရှိတယ်ပြီးရင်ဒီဘက်မှာ CSS ဆိုပြီးနှစ်ခုရှိမယ်အဲ့တော့HTML source code ဒီdesign color တွေမပါဘူးပေါ့နော်ဒီဘက်က size CSS ဒီသူကစတော့ကကျွန်တော်တို့ထည့်လိုက်တဲ့ color တွေ design အရောင်တွေအကုန်လုံးကအဲ့ထဲမှာသွားပြီးတော့ရေးတာပေါ့နော်အဲ့တော့ size တိုင်းကိုကျွန်တော်တို့ကြည့်ကြည့်အောင်အခုကျွန်တော်ထည့်လိုက်တဲ့၃မျိုးကိုသူဘယ်လိုပြောင်းသွားလဲဆိုလို့ရှိရင်အခုလိုမျိုးပုံစံမျိုးလေးပြောင်းသွားတယ်ပေါ့နော်header အတွက် width ဘယ်လောက် height ဘယ်လောက် color ဘယ်လောက်သုံးထားတယ် color code တဲ့အဲ့တော့ဒီဟာတွေဒီကျွန်တော်တို့ကုတ်တင်တွေကိုယ့်ဟာကိုရေးစရာမလိုဘူးပေါ့နော်ဒီအောင်တွေကျွန်တော်တို့ရေးစရာမလိုဘူးပို့ပြီးတော့လွယ်ကူတယ်ထည့်လိုက်တဲ့သူ့ရဲ့ design ပေါ်မှာproperties မှာပြင်လိုက်တာနဲ့ဒီဘက်ကကုတ်တင်တွေသူကထုတ်ပေးနိုင်တယ်ပေါ့နော်ဒါက CSS ထဲမှာရှိတဲ့ကောင်ပါအဲ့တော့ဒါက design အတွက်ပေါ့နော် CSS ကတော့ဒီဘက်က source code ကမူလ main HTML ထဲမှာရှိမယ်အဲ့တော့ဒီ၃ပိုင်းပေါ့နော်ဒီမှာကြည့်မယ်ဆိုလို့ရှိရင်head ကိုကျွန်တော်ဒီမှာပြန်ပြီးတော့သူကအဖွင့်အပိတ်လေးတွေနဲ့ကျွန်တော်ရေးရတာပေါ့နော်ဒီမှာ head ကိုပြန်ဖွင့်ထားတယ်ဖွင့်ထားပြီးတော့ဒီဘက်မှာ /head နဲ့ပြန်ပိတ်ထားတယ်အဖွင့်အပိတ် cut နှစ်ခုပေါ့နော်ဒီဂျာထဲမှာဒီ meta တို့ title ဆိုလို့ရှိရင်ဒီပေါ်မဲ့ဒီ web ရဲ့နာမည်ပေါ့နော်ဒီမှာကျွန်တော်တို့ပြင်လို့ရတယ်ဒီကောင်လေးတွေကျွန်တော်ပြင်ကျွန်တော်ကြည့်မယ်အပိုင်းရှိမယ်ပြီးရင် body ပိုင်း body ဆိုလို့ရှိရင်တစ်ခုလုံးပေါ့နော်ဒီကစပြီးတော့ဒီဘက်အဆုံးထိအဲ့ထဲမှာအခုကျွန်တော်တို့ထည့်တာ၃ပိုင်းheader ဒီမှာပြန်ဖွင့်ထားတယ်ပြီးရင်ဒီဘက်မှာပြန်ပိတ်ထားတယ် main ကိုလည်းကျွန်တော်တို့ဒီမှာဖွင့်ထားတယ်ပြန်ပိတ်ထားတယ် footer ပြန်ဖွင့်ထားတယ်ပိတ်ထားတယ်အဲ့တော့ဒီ၃မျိုးရှိတယ်ပြီးရင် body ကိုကျွန်တော်ပြန်ဖွင့်ခဲ့တာမို့လို့ပြန်ပိတ်ထားတယ်အဆုံးမှာ whole ထိပ်ဆုံး HTML နဲ့ပြန်ပိတ်ထားတယ်ပေါ့နော်ဒါကတော့သူရဲ့မူလ coding လေးဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကဒါ coding သီးသန့် window split ဆိုလို့ရှိရင်နှစ်ခုတွဲရမြင်ရမယ်အဲ့တော့သူ့ကိုကျွန်တော်တို့ကအပြင် website မှာပုံစံဘယ်လိုမျိုးလေးမြင်ရမလဲဆိုတော့သွားကြည့်လို့ရပါတယ်အဲ့ဒါကဘာမှသွားကြည့်မလဲဆိုရင်ဒီဘက်အောက်နားလေးမှာ real time preview ဆိုတဲ့ဟာလေးရှိပါတယ်ဒါလေးပေါ့နော်website မှာကျွန်တော်တို့ဘယ်လိုပုံစံပြောင်းသွားမလဲဆိုတဲ့ဥစ္စာကိုဒါလေးကိုနှိပ်ပြီးကြည့်လို့ရပါတယ်အဲ့တော့အဲ့ကောင်လေးကိုကျွန်တော်တို့ကြည့်အောင် okay သူ့ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဘာနဲ့ကြည့်မှာလဲပေါ့နော်internet explorer နဲ့ကြည့်မှာလားဒါမှမဟုတ် chrome နဲ့ပဲကြည့်မှာလားဘယ် browser နဲ့ကြည့်မှာလဲဆိုတော့သူကထပ်ပြီးတော့မေးရပေါ့နော်ကျွန်တော်တို့ chrome ကိုရွေးလိုက်ပါမယ်save မှာလာမိတာပေါ့နော် okay yes
Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ browser ကိုရောက်သွားပြီပေါ့နော် browser မှာကျွန်တော်တို့စနစ်ကထည့်ခဲ့တဲ့ design အရောင်တွေ color တွေအတိုင်းပဲပုံစံလေးပြောင်း3ပိုင်းကျွန်တော်မြင်ရမယ်ပေါ့နော် heading ပိုင်းရှိမယ် main body ပိုင်းရှိမယ်ပြီးရင်အောက်ဆုံး footage ပိုင်းရှိမယ်ဒီလိုပုံစံမျိုးကျွန်တော်မြင်ရပါမယ်ဒီ size ရဲ့ height တွေဒီကျွန်တော်ထားခဲ့တဲ့ပုံစံအတိုင်းပဲပေါ့နော်အကယ်လို့အောက်မှာဆက်ပြီးတော့အများကြီးရှည်နေအောင်မယ်ဆိုလို့ရှိရင်တော့ဒီဘက်မှာ scroll bar လေးနဲ့ပေါ်လာပြီးတော့အောက်ကိုဆက်ပြီးတော့ကြည့်လို့ရသွားမယ်ပေါ့နော်ကျွန်တော်ကတော့မထားခဲ့ဘူးဒီလို color 3ခုလေးမြင်လို့ရအောင်လို့တန်လေးထားခဲ့တယ်ပေါ့နော်အဲ့တော့ဒါဒီအဲ့တော့အပေါ်မှာကြည့်မယ်ဆိုရင်ကျွန်တော်တို့ပေးခဲ့တဲ့နာမည်ပုံမှာကျွန်တော်တို့ပေးခဲ့တဲ့ title မှာပေးခဲ့တဲ့နာမည်ဒီ main ဆိုပြီးပေးခဲ့တဲ့အတွက်ကြောင့်မလို့ဒီမှာဒီလို main ဆိုပြီးပေါ်နေတာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်နာမည်ပြောင်းလို့ရတယ်ဒါလေးနာမည်ပြောင်းကြည့်အောင်main နေရာမှာနာမည်ပြောင်းလိုက်မယ် WhatsApp ပါအဲ့တော့ပြီးသွားရင်ကျွန်တော်ပြန်ကြည့်မယ်ဟုတ်ကဲ့ပါကျွန်တော်ဒီ line လေးခဏပြတ်သွားလို့ပေါ့နော်ကျွန်တော်ခဏလေးစောင့်ပေးပါဦးခင်ဗျဟုတ်ကျေးဇူးပါဟုတ်ကဲ့ဗျ line ပြတ်သွားလို့ပါနော်โอเคအဲ့တော့ကျွန်တော်တို့ Chrome မှာပြန်ပြီးတော့သွားကြည့်ကြည့်အောင်ဒီမှာဆိုရင်ကျွန်တော်နာမည်ပြောင်းသွားပြီပေါ့နော် web server ဆိုပြီးတော့ကျွန်တော်ပေးခဲ့တဲ့နာမည်ပုံစံ title နာမည်လေးတိုင်းပဲပြောင်းသွားပါလိမ့်မယ်အဲ့တော့ထပ်ပြီးတော့ကျွန်တော်ဆက်ပြီးသွားကြည့်အောင်အဲ့တော့ဒီ header မှာကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်အခုစာသားလေးတစ်ခုထည့်မယ်ပေါ့နော်ကျွန်တော်တို့တုံးပြမဲ့အကြောင်းအရာခေါင်းစဉ် title လေးထည့်မယ်ပေါ့နော်အဲ့တော့သူ့ကိုထည့်ဖို့ဆိုလို့ရှိရင်သူကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ header ရဲ့အောက်မှာဒီမှာရေးထားတဲ့ header ဆိုတဲ့စာသားလေးကိုကျွန်တော်ယူတော့ကိုယ့်ဘာသာကိုစာသားတစ်ခုထည့်မယ်ပေါ့နော်အဲ့တော့သူ့ကိုထည့်မယ်ဆိုလို့ရှိရင် insert ထဲမှာကျွန်တော်ဘာရွေးမလဲဆိုလို့ရှိရင် paragraph ဆိုတာလေးကိုကျွန်တော်ရွေးလိုက်မယ် okay အဲ့ဆိုလို့ရှိရင်ဒီမှာ paragraph စာသားတစ်ခုပေါ့နော်အဲ့လေးကျွန်တော်ပေါ်လာမယ်အဲ့တော့ဒီနေရာမှာtitle တက်လိုက်မယ်
okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ paragraph လေးတစ်ခုထပ်တိုးလာတယ်ပေါ့နော် header ရဲ့အောက်မှာနောက်ထပ် paragraph လေးတစ်ခုထပ်ရှိမယ်သူ့မှာလည်းကျွန်တော်အဖွင့်နဲ့အပိတ်နဲ့ဆိုပြီးရှိမယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်ရှင်းသွားအောင် space လေးကျွန်တော်ထားချလိုက်မယ် okay ဒါကကျွန်တော် header ပိုင်း header ပိုင်းမှာစာသားလေးခုကျွန်တော်တို့တစ်ခုထည့်ထားတယ်အဲ့တော့ဒီစာသားလေးကိုကျွန်တော်တို့ edit လုပ်ကြည့်မယ်ပေါ့နော်အဲ့တော့ design ကိုကျွန်တော်တို့ကလုပ်မယ်ဆိုလို့ရှိရင်သူဘာလုပ်ပေးရလဲဆိုရင်ကျွန်တော်က CSS file နဲ့တွားပြီးတွဲပြီးဖို့လိုအပ်တယ်ပေါ့နော်အဲ့ဒါမှသူ့ကိုကျွန်တော်တို့ design လုပ်ပြီးလို့ရမှာပေါ့နော်အဲ့တော့အခုလည်းအခုကျွန်တော်တို့ဒီ paragraph ဆိုပြီး p ဆိုပြီးတော့ထည့်ရတဲ့ကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ CSS နဲ့တွဲလိုက်မယ်ဆိုလို့ရှိရင်အခုကျွန်တော်တို့ရေးလိုက်တဲ့ S7 ထောက်နေရ web service စာသားကိုလိုအပ်တဲ့ design တို့ပြင်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီပေါ်မှာကျွန်တော်ပေါ်လာတယ်အဲ့တော့သူ့ကိုကျွန်တော်တို့ကနာမည်တစ်ခုပေးလိုက်မယ်ပေါ့နော် title သူမေးတယ်ကျွန်တော်တို့ဒီမှာ CSS နဲ့တွားပြီးတော့တွဲပေးမယ် okay အဲ့ဆိုရင်ဒီဘက်ညာဘက်ကဒီ CSS designer ထဲမှာနောက်ထပ်ပါတိုးလာမလဲဆိုရင် title ဆိုတဲ့ဟာလေးကျွန်တော်တိုးလာမယ်ပေါ့နော် okay အဲ့တော့ title ဆိုတဲ့ကောင်လေးကိုနှိပ်လိုက်တာနဲ့သူ့ကိုပြင်လို့ရမယ့်ဟာတွေအောက်မှာ properties တွေပေါ်လာမယ်โอเคအဲ့မှာသူ့ကိုကျွန်တော် width ကိုအပြည့်ပဲကျွန်တော်သုံးမယ်ပေါ့နော်โอเค height ကိုလည်းသူ့ရဲ့ဒီ size အတိုင်းပဲကျွန်တော်တို့ဒီမှာpixel 100 pixel ကျွန်တော်ထားလိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ဒါကlayoutပေါ့နော် layout ကျွန်တော်တို့ပြင်တာစာသားကိုကျွန်တော်တို့ဒီမှာပြင်မယ်ဆိုလို့ရှိရင်ဒီမှာ text မှာ color ပေါ့နော်စာသားရဲ့ color အဖြူရောင်လေးကျွန်တော်ထားလိုက်မယ်ဒါဆိုရင်စာသားအရောင်လေးပြောင်းသွားပြီပေါ့နော်ပြီးသွားရင်ကျွန်တော်တို့ဒီမှာဘာတွေပြင်လို့ရလဲဆိုစာသားနဲ့ပတ်သက်တဲ့font family ပေါ့နော် font ကို font ပုံစံကိုကျွန်တော်တို့ကကြိုက်တဲ့ font size font ပုံစံတွေပြင်လို့ရပါတယ်ကျွန်တော်ဒီကောင်လေးထားလိုက်မယ်ပြီးလို့ရှိရင်font size ကိုနည်းနည်းကြီးလိုက်မယ်โอเคပြီးသွားပြီဆိုလို့ရှိရင်သူ့ကိုဘာလုပ်မလဲဆိုရင်ကျွန်တော်အလဲကိုပို့လို့ရပါတယ်ဒါဆိုလို့ရှိရင်သူ့ကိုကျွန်တော်အလဲပို့လိုက်တာပေါ့နော် title ကိုအဲ့တော့ဘာလုပ်လို့ရလဲဆိုလို့ရှိရင် font style ရှိမယ်ပြီးရင် font weight ကိုသူ bold တင်တာအခါ size တွေbold size တွေမြင့်တာပေါ့နော်အဲ့ဒါကြီးကျွန်တော် font weight မှာလုပ်လို့ရတယ်ပြီးရင် font size ပြောင်းလို့ရတယ်နောက်က line ရဲ့ height ပြင်လို့ရတယ်โอเคအဲ့ဒါဆိုရင်သူ့ center အလဲကိုပို့လိုက်တာပေါ့နော်တခြားဘာလုပ်လို့ရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ letter spacing word spacing တွေလုပ်လို့ရတယ် letter တစ်ခုနဲ့တစ်ခုနဲ့ခြားအကွာအဝေးပေါ့နော်အဲ့ဒါကိုကျွန်တော်ဒီမှာပြင်လို့ရတယ်ကျွန်တော်ဒီမှာ5 pixel လောက်ထားလိုက်တယ် okay အဲ့ပြီးရင် word spacing ကကြတော့တစ်ခုစလုံး word တစ်ခုချင်းစီရဲ့ခြားအကွာအဝေးပေါ့နော်โอเคဒီပုံစံလေးကျွန်တော်ပြင်လိုက်တယ် title လေးပေးလိုက်တယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီ real time preview မှာဆက်သွားပြန်ကြည့်မယ် save လုပ်မယ် okay ဒါဆိုရင်ကျွန်တော်ပြင်လိုက်တဲ့ design ပုံစံအတိုင်းပြောင်းသွားတယ်ပေါ့နော်အဲ့တော့ဒီကောင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်သူ့ကိုဒီ main ထဲမှာကျွန်တော်စပြီးတော့ button လေးတွေထည့်ဖို့အတွက်ကျွန်တော်နေရာချရလေးကျွန်တော်လုပ်မယ်ပေါ့နော်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘေးနားမှာနောက်ခံအဖြူပေါ့နော်အဖြူကြီးကျွန်တော်ရှိနေတာတွေ့ပါလိမ့်မယ်
ဒီအပေါ်မှာလည်းအဖြူလွတ်နေရပါတော့ဒါမျိုးကျွန်တော်ရှိပါလိမ့်မယ်အဲ့တော့အဲ့လိုမျိုးမဖြစ်ချင်ဘူးကျွန်တော် size အပြည့်လိုချင်တယ်ဆိုလို့ရှိရင်ရေးရတဲ့ဟာလေးတစ်ခုရှိပါတယ်အဲ့ဒါကကျွန်တော်ဘယ်ထဲမှာသွားရေးမယ်ဆိုလို့ရှိရင် HTML နောက်ခံ sheet ရဲ့ design ပေါ့နော်အဲ့ဟာကိုကျွန်တော်ဒီထဲမှာပဲသွားပြီးရေးမယ်ဒီ head ရဲ့အပေါ်နားလေးမှာပေါ့နော်အဲ့တော့ဘာရေးပေးမလဲဆိုလို့ရှိရင်ကျွန်တော် HTML ပြီးရင်နောက်တစ်ခုကကြတော့ HTML box sizing ဒီမှာ box ကိုကျွန်တော်ရိုက်လိုက်တာ ਨੇ သူကသူထပ်ပြီးတော့ပေါ်လာတယ်ပေါ့နော်အဲ့တော့ box sizing ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးရင်ဘာရွေးမလဲဆိုလို့ရှိရင် border box ကိုကျွန်တော်ရွေးပေးမယ်ပြီးရင်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင် margin ပေါ့နော် margin ဒီအပေါ်မှာကျွန်တော်ဒါလေးပိတ်ဖို့ကြံခဲ့တယ် okay အဲ့တော့ margin ကိုကျွန်တော်ရေးလိုက်ပြီဆိုလို့ရှိရင်0ပဲထားမယ်ပေါ့နော် margin 0ပြီးရင် padding ကိုလည်းကျွန်တော်ဘာထားမလဲဆိုရင်0ပဲထားမယ်ပြီးအရောင်ချင်းမယ်ဆိုလို့ရှိရင်တော့ color ပေါ့နော်ဒီမှာ color ချင်းလို့ရပါတယ် color ကျွန်တော်တို့မချင်းသေးဘူးအရင်ဆုံးကြည့်ရအောင်ဒီကမှာကျွန်တော်ဒီຢာလေးမှားသွားလို့ပေါ့နော်CB ကောမှာမဟုတ်ပါဘူး is2 လေးပါအဲ့တော့ဒါလေးပြီးသွားပြီဆိုလို့ရှိရင် design ပုံစံပြောင်းသွားလိမ့်လို့တွေ့ရပါလိမ့်မယ်။ဘာလဲဆိုလို့ရှိရင်စတော့ကျွန်တော်တို့အပြင်မှာအဖြူသားတွေပေါ်နေတာပေါ့နော်ကြံနေတာအဲ့ဒါမျိုးမရှိတော့ဘဲနဲ့အပြည့်ဖြစ်သွားပါလိမ့်မယ်။အဲ့တော့ဒါလေးကျွန်တော်ပြန်ကြည့်ကြည့်ရအောင်ဒါဆိုရင်အပြည့်ဖြစ်သွားပြီစတော့လိုလွတ်နေတာခြားထဲမှာအပေါက်ဖြစ်နေတာမရှိတော့ဘူးပေါ့နော်။ okay ဒါကကျွန်တော် CSS မှာသွားပြီးတော့ margin 0 padding 0ပေးလိုက်တာပေါ့နော်ဒါဆိုရင် size အပြည့်ဖြစ်သွားပြီအဲ့တော့အခုဒုတိယအနေနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီ heading ပိုင်းပြီးသွားတဲ့အခါကျတော့ဒီ main ပေါ့နော်အလဲ body ဘိုင်းကိုကျွန်တော်တို့လာမယ်အဲ့တော့ဒီနှစ်ခုကြားမှာကျွန်တော်တို့ဆက်ပြီးတော့အလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုသူ့အောက်မှာဆက်ပြီးကျွန်တော်တို့ထည့်လိုက်မယ်အဲ့တော့ဒီထဲမှာကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်အပိုင်းတွေခွဲပြီးလုပ်လို့ရတာပေါ့နော်အပိုင်းတွေခွဲပြီးလုပ်လို့ရတာဖြစ်တဲ့ကြောင့်မလို့သူ့ကိုကျွန်တော်တို့က box လေးတစ်ခုပေါ့နော်ကျွန်တော် motor တစ်ခုrun တဲ့ပုံစံမျိုးလေး motor start stop ပါမယ်နောက်ကသူ့အတွက် output အတွက်ပါမယ်ပေါ့နော်အဲ့ဟာလေးတစ်ခု box လေးတစ်ခုကျွန်တော်ဖန်တီးခြင်းနဲ့အဲ့ဒီအတွက်ကြောင့်မလို့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော် insert ထဲမှာအပိုင်းလေးတစ်ပိုင်းပိုင်းဖို့အတွက် section ကိုကျွန်တော်ရွေးလိုက်ပါမယ်ဒီမှာ section ဆိုတာလေးရှိပါတယ်အဲ section လေးကျွန်တော်ရွေးလိုက်မယ်ပေါ့နော် session မှာကျွန်တော်နာမည်ပေးလိုက်မယ် motor
ဒီပေါ့နော် motor E ဆိုပြီးနာမည်ပေးလိုက်မယ် okay ဒါဆိုရင်ဘယ်ထဲမှာအခုကျွန်တော်တို့ရေးလိုက်တဲ့နေရာဒီဘယ်ထဲမှာထည့်လိုက်တဲ့နေရာဒီဘယ်အောက်ထဲမှာလဲဆိုတော့ main ရဲ့အောက်ထဲမှာရှိတဲ့အတွက်ကြောင့်မလို့ဒီ box ဒီ main ထဲမှာပဲရောက်သွားတာပေါ့နော်ဒီပိုင်းလေးတစ်ခုကျွန်တော်တို့ဒီမှာထည့်လိုက်မယ်โอเคအဲ့တော့ဒီအပေါ်ကနေမှကျွန်တော်ကဘယ်လောက်ချားမလဲပေါ့နော်အောက်ကိုဘယ်လောက်ချားမလဲဆိုတဲ့ဥစ္စာကသူ့ကိုကျွန်တော်တို့ CSS တော့တွဲပြီးဖို့လိုပါတယ်ဒီဇိုင်းလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တွဲပြီးမယ်motor ရေးဆိုပြီးနာမည်ပေးမယ်ထုံးစံတိုင်း CSS နဲ့ကျွန်တော်တွဲပြီးမယ်โอเคအဲ့ဆိုရင်ဒီဘက် CSS designer ထဲမှာဘာတိုးလာမလဲဆိုရင်motor ရေးဆိုပြီးတိုးလာမယ်အဲ့ကောင်လေးကျွန်တော်ထိလိုက်မယ်โอเคပြီးသွားပြီဆိုလို့ရှိရင်အပေါ်မှာ main ဆိုပြီးရေးခဲ့တဲ့စာလေးကိုဖြတ်လိုက်မယ်ပေါ့နော်ဒီစာကျွန်တော်မရေးဘူး box ပဲထည့်မှာဆိုတော့ okay အဲ့တော့နောက်ပြီးတော့ဒီမှာစာရေးအောင်မလားပေါ့နော်ဒီ session ကိုရေးလိုက်တာခေါ်လိုက်တာ ਨੇ စာရေးလို့ရတဲ့ဟာလေးသူကပါတာဆိုတော့စာမရေးတော့ဘူးသူ့ကိုကျွန်တော်အထဲမှာနေရာချမှာပေါ့နော် box လေးထည့်မှာဆိုတဲ့ခါကျတော့အဲ့တော့သူ့ကိုကျွန်တော်ကကျွန်တော်ဒီမှာ motor A အတွက် CSS လုပ်ခဲ့တဲ့ဟာလေးကိုကျွန်တော်ပြန်ရွေးလိုက်မယ် motor E ပေါ့နော် okay ရပါပြီဆိုလို့ရှိရင်သူ့ကိုကျွန်တော်ဘာလုပ်မလဲဆို layout ပေါ့နော် layout မှာဘာလုပ်မလဲဆိုရင်ကျွန်တော်တို့ကသူ့ကိုအပေါ်ကနေမှဘာထည့်မလဲဆိုရင်ဒီ padding ပေါ့နော် padding မှာအပေါ်ကနေမှကျွန်တော်တို့ကဘယ်လောက်အကွာအဝေးမှာရှိမှာလဲဆိုတဲ့ဟာလေးရွေးလို့ရပါတယ်โอเคအပေါ်ကနေ20 pixel လောက်ချရတယ်ပေါ့နော်ချပြီးလို့ရှိရင်အဲ့တော့အပေါ်ကနေကျွန်တော်20 pixel ချတယ်ပြီးအောက်ကနေလည်းကျွန်တော်ဘာချမလဲဆိုရင်20 pixel ကျွန်တော်ချမယ်20 pixel okay အဲ့တော့ height မှာကြာတော့ကျွန်တော် width ကတော့အပြည့်ပဲသုံးမယ်ပေါ့နော်အပြည့်ပဲသုံးမယ်ဆိုတဲ့ခါကျတော့မပြောင်းတော့ဘူးသူ့ကိုကျွန်တော်ဒီမှာheight မှာဟိုမှာကကျွန်တော်ကသူ့ကို900ထားခဲ့တာဆိုတော့သူ့ကိုကျွန်တော်400လောက်သုံးလိုက်မယ် okay okay အဲ့ဆိုရင်ဒီမှာသူ့ရဲ့ size ရပြီပေါ့နော် motor E အတွက်လုံးမဲ့နေရာချမဲ့ section လေးရဲ့ size ကဒီမှာwidth ကတော့အပြည့်ပဲ height ကကျွန်တော်400သုံးလာတယ်ပေါ့နော် okay
အဲ့တော့ဒီထဲမှာကျွန်တော်တို့ဘာထပ်ထည့်မလဲဆိုလို့ရှိရင် para စာတစ်ခုပေါ့နော်စာတစ်ခုထပ်ထည့်မယ်ဆိုတော့အပေါ်မှာကျွန်တော်တို့ဒီ assignment ထောင်းတဲ့ web server မှာထားခဲ့တဲ့အတိုင်းပဲ paragraph လေးတစ်ခုကျွန်တော်တို့ခေါ်ပေးမယ် insert အထက်မှာ paragraph okay paragraph လေးတစ်ခုထည့်လိုက်ပြီပေါ့နော်အဲ့တော့အဲ့ paragraph ထဲမှာကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်သူ့ကိုကြတော့ကျွန်တော်တို့ကbox ရဲ့ title နာမည်လေးပေးလိုက်မယ်โอเคဒီမှာဆိုလို့ရှိရင်သူ့ရဲ့ ဒီ CSS file နဲ့ကျွန်တော်တွားပြီးတော့တွဲပေးမယ်ဒီကိုတော့ကျွန်တော် box လို့နာမည်ပေးလိုက်မယ်အဲ့တော့ပြီးရင်ဒီ CSS designer ထဲမှာကျွန်တော်တွားပြီးကြည့်မယ် box ဆိုတဲ့အောင်လေးကျွန်တော်ရွေးလိုက်မယ်အဲ့တော့စာသားနေရာမှာကျွန်တော်ဘာပြောင်းမလဲဆိုလို့ရှိရင်color တစ်ခုကျွန်တော်ထည့်အဖြူလေးတစ်ခုထည့်လိုက်မယ် okay ပြီးသွားပြီဆိုရင်သူ့ရဲ့နောက်တစ်ခုကကြတော့ဒါ background color ပေါ့နော် background color ကို color တစ်ခုချိန်လိုက်မယ် okay ဒါဆိုရင်သူ့ရဲ့ဒီ box လေးရဲ့ color ပေါ့နော်ဒါလေးရသွားပါပြီအဲ့တော့သူ့မှာကျွန်တော်တို့ကစာသားရဲ့ font size တွေပါတယ်ပြင်လို့ရတယ်တော့ဒီကကျွန်တော်နောက်မှပြင်မယ်ဒီ size လေးကိုကျွန်တော်အရင်ဆုံးပြင်ကြည့်မယ်ပေါ့နော် box လေးကို
ဟုတ်ပါတယ်ဗျကျွန်တော်ဒီ personal ဘက်ကနေမှကျွန်တော် line ကျသွားလို့ပါခင်ဗျဟုတ်ခဏလေးစောင့်ပေးပါခင်ဗျ Hello ဟုတ်ကြားလားမသိဘူးဗျကျွန်တော်မီးပြတ်သွားလို့ပါဟုတ်ကဲ့ကြားရပါတယ်ဟုတ်ကဲ့ပါဗျဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်အခုလောလောဆယ်ကျွန်တော်တို့ဒီ web design ကိုခဏထားပြီးတော့ဗောနော်ကျွန်တော်ဒီ TI portal မှာရေးတဲ့ဥစ္စာတွေကျွန်တော်အရင်ဆုံးသွားပြီးရေးကြည့်အောင်ဘာလို့လဲဆိုတော့ကျွန်တော်ဒီကနေမှရေးထားတဲ့ပုံစံနဲ့ဟိုဘက်မှာသွားတွဲမှာဆိုတော့ဒီဘက်ကရေးတဲ့ဥစ္စာလေးကျွန်တော်တို့မမိလိုက်မှာဆိုလို့ဗောနော်အဲ့တော့သူ့ကိုကျွန်တော်တို့ TI portal လေးကိုကျွန်တော်အရင်ဆုံးဖွင့်လိုက်မယ်ဒီပြီးသွားရင်ကျွန်တော်တို့ project တစ်ခုအသစ်ခေါ်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ open project viewပြီးသွားရင်ကျွန်တော်ထုံးစံတိုင်း device တစ်ခုတစ်ထည့်မယ်7,900 1212 C DC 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 ပေါ့နော်အခု PSC ပြီးသွားရင်article နံပါတ်ကျွန်တော်ရွေးလိုက်မယ် firmware version 4.2ပေါ့နော်ဒါကျွန်တော်သုံးတဲ့ဟာလေးဒီကောင်လေးကျွန်တော်ရွေးလိုက်မယ်ပြီးရင် okay ။
ပြီးသွားပြီဆိုရင်ကျွန်တော် device configuration နဲ့သွားမယ်ကျွန်တော် web server ကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ web server လေးကိုactivate လုပ်ပေးဖို့လိုအပ်ပါတယ်အဲ့တော့ဒီမှာကျွန်တော် properties ကိုသွားမယ် properties မှာ web server ဆိုတဲ့ကောင်လေးရှိပါတယ်အဲ့တော့ဒီဘက်ဒီမှာ activate web server or module for this device ဆိုတဲ့ကောင်လေးကျွန်တော်အမှန်ချစ်ပေးပေးပါမယ်ဒီကောင်လေးကျွန်တော်အမှန်ချစ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က PLC နဲ့ IP address နဲ့ကျွန်တော်တို့ကweb server ဝင်မှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့က HTTP ကျွန်တော်တို့ထည့်ပြီးမှရိုက်ချင်ဘူးဆိုရင်ဒီနေရာလေးမှာကျွန်တော်အမှန်ချစ်လေးဖြုတ်ခဲ့လိုက်မယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်အောက်ကိုကျွန်တော်တို့ဆက်သွားကြည့်မယ်ဆက်သွားကြည့်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော် user management ပေါ့နော် user management မှာကျွန်တော်ဒီမှာ everybody access level minimum ဖြစ်နေတာပေါ့နော်သူ့ကိုကျွန်တော်ကဘာလုပ်ပေးမလဲဆိုရင်အမှန်ချစ်လေးတွေကုန်ပေးဖို့လိုအပ်ပါတယ်Okay အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ access level ဒီကျွန်တော်အကုန်လုံးမှန်ချစ်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဘာဖြစ်သွားလဲဆိုရင်administrative level ဖြစ်သွားတယ်ပေါ့နော်အကုန်လုံးကျွန်တော် access လုပ်လို့ရတာဖြစ်သွားပါလိမ့်မယ်အဲ့တော့ဒါလေးရပြီဆိုလို့ရှိရင်သူ့ကိုပြန်ထွက်လိုက်မယ်ပြီးရင်ဒီဘက်အောက်မှာဘာဆက်ရှိလဲဆိုလို့ရှိရင် user define page ဆိုတဲ့အောင်လေးရှိပါတယ်ဒီနေရာမှာပေါ့နော်အဲ့တော့ဒီမှာပါလဲဆိုလို့ရှိရင်ကျွန်တော်တို့အခုကျွန်တော်တို့ရေးခဲ့တဲ့code ပေါ့နော် HTML code ရေးခဲ့တဲ့နေရာလေးကိုကျွန်တော်တို့ဒီမှာသွားပြီးရွေးပေးဖို့လိုပါတယ်ဘယ်နေရာမှာတင်ထားခဲ့တာလဲပေါ့နော်ရွေးပေးပြီးလို့ရှိရင်အဲ့မှာကိုပေးခဲ့တဲ့ဒီ HTML code ရဲ့နာမည်ပေါ့နော် HTML code လေးကိုထပ်ပြီးရေးပေးမယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ generate block ဆိုတဲ့ဟာလေးကိုနှိပ်ပြရမှာပေါ့နော်လောလောဆယ်ကျွန်တော်ကဒါကနေရာလေးကိုပြတာပေါ့နော်သူ့ကိုကျွန်တော်တို့ကဘာမှမရေးရသေးဘူးအဲ့တော့သူ့ကိုကျွန်တော်တို့က blocks တွေရေးဖို့အတွက်ဘယ်ကိုသွားမလဲဆိုရင် program blocks ကိုကျွန်တော်တို့သွားမယ်အဲ့တော့ဒီထဲမှာကျွန်တော်တို့သုံးမဲ့ data တွေပေါ့နော် data တွေနဲ့ကျွန်တော်တို့ကချိန်ပြီးတော့data block နဲ့ချိန်ပြီးအလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့သူ့ဘာထက်ခေါ်ပေးမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ data block လေးတစ်ခုပေါ့နော်ကျွန်တော်တို့သုံးမဲ့ data တွေကိုတိတ်မဲ့ data block လေးတစ်ခုကျွန်တော်ထည့်လိုက်မယ်block လေးကို web server ကျွန်တော်နာမည်ပေးလိုက်မယ်ပြီးရင် okay နဲ့ကျွန်တော်တို့ထောက်လိုက်မယ်ဒီ box ထဲမှာကျွန်တော်ရိုးရိုးstat stop control လေးပဲကျွန်တော်ရေးမယ်ပေါ့နော်အဲ့တော့stat တစ်ခုထည့်မယ်ပြီးရင် stop ထည့်မယ်စနော်ရဟိုမှာကျွန်တော်motor e ပေါ့နော် output ထုတ်မယ်ဆိုတော့ဒီကောင်သုံးခုထည့်လိုက်မယ်ပေါ့အကုန်လုံးဒီကျွန်တော်တို့က digital input output ဖြစ်လို့ကြောင့်မလို့ data type မှာတော့ bool type ပဲကျွန်တော်ထားထားမယ်ပေါ့နော်ပြီးွားရင်ကျွန်တော် main ထဲကိုပြန်လာမယ်ပြန်လာပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာရိုးရိုးsimple programming တစ်ခုကျွန်တော်တို့ရေးလိုက်မယ်ရိုးရိုး latching control တစ်ခုပေါ့နော်โอเคအဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီဘက်ဘေးမှာနောက်ဒီ web server ဆိုတော့data block လေးတစ်ခုတိုးလာတယ်ပေါ့နော်အဲ့တော့ဒီထဲမှာကျွန်တော်တို့စတော့ရေးခဲ့တဲ့3ခုရှိတယ် static stop ရဲ့ border e ရဲ့အဲ့3ခုဒီကျွန်တော်တို့ web server db data block ထဲမှာရေးတာပေါ့နော်အဲ့တော့အဲ့ကောင်လေးတွေကိုဒီမှာလာပြီးတော့ချိန်ပေးပါမယ်ပထမအဆုံးရှေ့ရကောင်ကဘယ်ဟာဖယ်ရလဲဆိုလို့ရှိရင်web server data block global db1 နဲ့ကstat ပြီးရင်
web server တွေကstop ပြီးသွားရင်ဒီဘက်ကကျတော့ကျွန်တော်ဒီ web server တွေက order A ဘာလို့ရိုးရိုးကျွန်တော်တို့အပြင်မှာရှိတဲ့ PSC tag ပေါ့နော်အပြင် global tag တွေကိုမသုံးဘဲနဲ့ data block နဲ့သုံးလာလေဆိုတော့သူကကျွန်တော်တို့ data block ကိုမှ block generate လုပ်ပြီးတော့အသုံးပြုတာဖြစ်တဲ့အတွက်ကြောင့်မလို့ data block တစ်ခုစောက်ပြီးတော့ရေးပြတာဖြစ်ပါတယ်အဲ့ data တွေအားလုံးကိုကျွန်တော်တို့ဒီ web server data block ထဲမှာပဲတင်တာဖြစ်ပါတယ်အဲ့တော့ကျွန်တော် web server feature ကိုသုံးမယ်ဆိုလို့ရှိရင်ဘာထည့်ပေးဖို့လိုရလဲဆိုလို့ရှိရင်ကျွန်တော် communication အမျိုးအစား block ကိုထည့်ပေးဖို့လိုတယ်ပေါ့နော်အဲ့တော့ညာဘက်တောက်မှာရှိတဲ့instruction တွေကကျွန်တော်တို့ဘာကိုယူမလဲဆိုရင် communication တွေကိုကျွန်တော်ဝင်လိုက်ရမယ်အဲ့ဒီမှာကျွန်တော်ဘာရှိလဲဆိုလို့ရှိရင်အခုကျွန်တော်တို့အသုံးပြုမဲ့ web server ဆိုတဲ့ block လေးရှိပါတယ်အဲ့တော့ instruction တွေကကျွန်တော်တို့ဘယ်အောက်မှာလဲဆိုလို့ရှိရင်ကျွန်တော်တို့ basic instruction မဟုတ်ဘူးကျွန်တော်တို့ဒီအခုတစ်ခါ communication အောက်က web server အောက်ထဲမှာဒီကျွန်တော်တို့ www ဆိုတဲ့ဒီ function block လေးကိုအသုံးပြုမှာဖြစ်ပါတယ်โอเคအဲ့တော့ဒီကောင်လေးကိုကျွန်တော် drag and drop ဆွဲပြီးတော့ဒီဘက်ထဲကိုထည့်လိုက်ပါမယ်โอเคအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် block လေးတစ်ခုရသွားပြီပေါ့နော်အဲ့တော့ဒီမှာကျွန်တော်ဖြည့်စရာ data နှစ်ခုရှိရပေါ့နော်ဒီဘက်က CTRLDB နဲ့ဒီက REDVLD ဆိုပြီးတော့နှစ်ခုရှိတယ်အဲ့နှစ်ခုမှာဘာဖြစ်ရမလဲဆိုတာကိုကျွန်တော် device configuration တွေကိုပြန်သွားကြည့်ရအောင်ကျွန်တော်တို့ကြည့်ခဲ့တဲ့အထဲမှာအောက်ကို web server မှာဆက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ထည့်ရမယ့်ဒီ number လေးရှိပါတယ်အဲ့ဒါကကြောင့်ဒီမှာပေါ့နော် WebDB number ပေါ့နော်ဒါကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်သုံးပါသည်333ဆိုရဲဒီ DB number လေးကိုသုံးပေးရမယ်ပေါ့နော်အဲ့ဒီ number လေးကိုကျွန်တော်တို့ကဒီ main ထဲမှာထည့်ပေးရပါမယ်အဲ့တော့ဒီနေရာမှာကျွန်တော်333ထည့်လိုက်မယ်ပြီးလို့ရှိရင်ဒီဘက်မှာကျွန်တော်တို့ကဒီmemory နေရာလေးတစ်ခုတိစောက်ပေးဖို့လိုရတယ်ပေါ့နော်အဲ့တော့ကျွန်တော်သူ့နာမည်အတိုင်းပဲကျွန်တော်ပေးလိုက်မယ်သူ့ကိုတော့ကျွန်တော်ဘယ်ထဲမှာထည့်မလဲဆိုရင်ကျွန်တော်ရေးခဲ့တဲ့ဒီ web server DB ထဲမှာပဲသူ့ကိုထည့်လိုက်မယ် REDVAL သူ့ရဲ့ data type ကိုတော့ integer သတ်မှတ်လိုက်ပါမယ် okay အဲဆိုရင်ကျွန်တော်ဒီမှာလာပြီးတော့ကျွန်တော်ရေးခဲ့တဲ့အားလေးကျွန်တော်ထည့်လိုက်ပါမယ်okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရေးပြီးသွားပြီပေါ့နော်ဒီကောင်လေးကျွန်တော်ရေးပြီးတော့အရှိမကျွန်တော်ထည့်ခဲ့တဲ့ဒီအမှန်ချစ်တွေအကုန်လုံးထည့်ပြီးသွားပြီဆိုလို့ရှိရင်ဟို combine လုပ်ပြီးတော့ကျွန်တော် download ထည့်လို့ရပါပြီဒါကတော့ web server ကိုအသုံးပြုမယ်ဆိုလို့ရှိရင်သုံးရတဲ့ပုံစံလေးတွေပါပဲokay လောလောဆယ်ကျွန်တော်စီမှာပြီးပြတ်နေတော့ကျွန်တော် download ထည့်ပြလို့တော့မရသေးဘူးပေါ့နော်အဲ့တော့ကျွန်တော်ဒီဘက်က PLC ဘက်ကရေးရတဲ့ programming ကတော့ဒီကပါပဲဒါကိုကျွန်တော် download ထည့်လိုက်ရမှာပဲပေါ့နော်အဲ့တော့တခုကကျွန်တော်ဘာမတွဲရသေးဘူးလဲဆိုလို့ရှိရင်ဒီစနောက PLC မှာအခု code ကိုကျွန်တော်တို့ကdata block ကိုကျွန်တော်တို့စောက်ပြီးသွားပြီသူ့ကိုဘာလုပ်ပေးဖို့လိုအပ်တယ်ဆိုလို့ရှိရင်ဒီဘက် web server စနောကကျွန်တော်တို့ဒီ properties ရဲ့ web server ထဲမှာပဲဒီမှာ
HTML ညတို့ရေးခဲ့တဲ့ code ကြီးရဲ့နေရာပေါ့နော်အဲ့ဒါလေးရွေးပြီးကြံခဲ့ပါတယ်အဲ့တော့သူ့ကိုညတို့ကဘယ်မှာရေးခဲ့လဲဆိုတဲ့ code လေးကိုရွေးပေးမယ်ဘယ်ထဲမှာလဲဆိုရင်ဒါကိုရေးခဲ့တဲ့နေရာပေါ့နော်ဒီထဲမှာကျွန်တော် web server ပေါ့နော် web server ထဲမှာကျွန်တော်ရေးခဲ့တယ်အဲ့တော့file က web server ဆိုတဲ့ file ပေါ့နော်အဲ့ file ကိုကျွန်တော်ရွေးလိုက်မယ်အပေါ်က HTML directory ကကြတော့ဒါကိုရွေးပေးရမယ်ပေါ့နော်အဲ့တော့အောက်ကဒီ default HTML page ကကြတော့ပထမဒီအခုကျွန်တော်ရွေးလိုက်တဲ့နေရာ main ပေါ့နော် HTML page လေးကိုကျွန်တော်ရွေးလိုက်မယ် okay နောက်ဒီဟာပါပဲအပေါ်ကတစ်ခုကကျွန်တော်တို့ file location ပေါ့နော်ကျွန်တော်တို့ရေးခဲ့တဲ့ဒီ code နှစ်ခုရေးခဲ့တဲ့ file နေရာအောက်ကတစ်ခုကကြတော့ area မှာကျွန်တော် main HTML code ထည့်ပြရမှာပေါ့နော်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဗာနှိပ်ပေးမလဲဆိုရင် generate blocks ကိုကျွန်တော်နှိပ်ပေးလိုက်ပါမယ်โอเคအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘယ်မှာသွားစစ်ကြည့်မလဲဆိုရင်ဒီဘက်က system block ရဲ့အောက်မှာဘာတိုးလာမလဲဆိုလို့ရှိရင်အခုကျွန်တော်တို့ generate လုပ်လိုက်တဲ့အတွက်ကြောင့်မလို့ဒီweb server ဆိုရဲsystem block လေးတစ်ခုထပ်ပြီးတိုးလာပါလိမ့်မယ်ဒါလေးပေါ့နော်အဲ့တော့အဲ့ဒါလေးကျွန်တော်ထပ်ပြီးဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာသူ generate လုပ်လိုက်တဲ့ blocks နှစ်ခုကျွန်တော်တွေ့ပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ဒါကျွန်တော်တို့ code လဲgenerate လုပ်ပြီး block လို့လဲကျွန်တော်တို့ generate လုပ်ပြီးသွားပြီနေရာတွေလက်ကုန်ထည့်ပြီးသွားပြီဆိုတော့ဒီဘက် BSC programming ဘိုင်းကတော့ဒီ web server အတွက်ထည့်ဖို့အတွက်အဆင်သင့်ဖြစ်နေပြီပေါ့နော်အဲ့တော့ဟိုဘက်ဘိုင်းမှာကျွန်တော်တို့အခုသုံးမဲ့ကျွန်တော်တို့ဒီမှာရေးခဲ့တဲ့ပုံစံတိုင်း status stop ရဲ့ output တစ်ခုရပေါ့နော်ဒီသုံးခုလေးကိုကျွန်တော်တို့ဟိုဘက်မှာသွားပြီးတော့ web page မှာပြန်ပြီးတိစောက်ကြည့်လိုက်ပါမယ်โอเคအဲ့တော့ဒီထဲမှာကျွန်တော်တို့ motor e ဆိုပြီးတော့section လေးတစ်ခုခွဲရခဲ့တယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့နေရာလေးပြန်ချကြည့်ရအောင်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီအပိုင်းလေးကို900 pixel နဲ့ height ကို400 pixel ထားလာလိုက်တယ်ပေါ့နော်အဲ့တော့ထားလိုက်တယ်ပေါ့နော်ထားလိုက်တယ်ဆိုတဲ့အခါကျတော့ပြီးသွားပြီဆိုလို့ရှိရင်သူ့ကိုညတို့ကဒီထဲမှာရောင်မတူတဲ့ဟာလေးတစ်ခုကျွန်တော်ပြောင်းလိုက်မယ်ပြင်လိုက်မယ်သူ့ကိုbackground လေးကျွန်တော်ထည့်လိုက်မယ်โอเคအဲ့တော့ဒီထဲမှာညိုဒီနေရာလေးတစ်ခုရသွားပြီပေါ့နော်ရသွားပြီဆိုတော့ဒီထဲမှာညတို့ button လေးတွေထည့်ကြည့်မယ်ပေါ့နော်အဲ့တော့ button လေးထည့်ဖို့ဆိုလို့ရှိရင်ညတို့ဘယ်ထဲမှာသုံးမလဲဆိုလို့ရှိရင်ဒီ section ထဲမှာပဲညတို့သုံးပါပေါ့နော် section ထဲမှာပဲထပ်ပြီးထည့်မှာအဲ့တော့သူ့ကိုinsert ဒီဘက် insert ထဲမှာမရှိလဲဆိုလို့ရှိရင်ညတို့ form ဆိုတာလေးရှိပါတယ်form ဆိုတဲ့ဟာလေးတစ်ခုတိုးလာတယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီမှာညတို့ဘာယူမလဲဆိုရင် insert form ထဲမှာဘာယူမလဲဆိုလို့ရှိရင်ဒီမှာsubmit button ဆိုတာလေးရှိပါတယ်ကျွန်တော်ခလုတ်နှိပ်တဲ့ဟာလေးသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ဒီ submit button ဆိုတဲ့ဟာလေးကိုသုံးပါမယ် form နဲ့က submit button ပေါ့နော်โอเคအဲ့ဆိုရင်ဒီမှာ
button လေးတစ်ခုတိုးသွားတာကျွန်တော်တို့ဒီမှာတွေ့ရပါလိမ့်မယ် submit ဆိုပြီးတော့ပေါ့နော် အဲ့တော့ဒီကောင်လေးကိုကျွန်တော်ကdesign လုပ်လို့ရဖို့အတွက်ဆိုလို့ရှိရင်ထုံးစံတိုင်းကျွန်တော်သူ့ကို CSS နဲ့တွဲပြဖို့လုပ်မယ်အဲ့တော့သူ့ကိုstep button ဆိုတော့ step လို့ညွှန်နာမည်ပေးလိုက်မယ် CSS နဲ့တွဲပေးမယ်ဒီသူအလယ်လေးနေရာချလိုက်မယ်ပေါ့နော် okay အဲ့တော့ဒီတစ်ခုက submit ဆိုတဲ့ကောင်လေး set ပေါ့နော်ဒီကောင်လေးကိုဒီနားလေးကိုကျွန်တော်ရွှေ့လိုက်မယ်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်ပြီးမှကျွန်တော်နေရာပြန်ချကြည့်မယ်ပေါ့နော်လောလောဆယ်ဒီကောင်လေးဒီမှာထားလိုက်မယ်အဲ့တော့margin ကနေပြန်ရွေ့သွားတယ် okay သူပြန်ထည့်လိုက်မယ် okay ဒါပြီးသွားပြီဆိုရင်သူကိုကျွန်တော် width တွေ height တွေပြင်မယ်
ဒီဟာလေးကကြာကျွန်တော်တို့ဒီကုတ်တင်ရေးရတဲ့အပိုင်းလေးပေါ့နော်ဒီရက်မှာအခုကျွန်တော်တို့သုံးမဲ့ထည့်ခဲ့တဲ့3ခုပေါ့နော်3ခုကိုကျွန်တော်တို့ကဒီweb server နဲ့ချိန်ပြီးတော့ web page မှာတွဲဖို့ဆိုလို့ရှိရင်ဒီ3ခုလေးကျွန်တော်တို့ရေးပြဖို့လိုအပ်ပါတယ်အဲ့ဒါလေးကကြတော့3ခုပေါ့နော်ဒီကောင်လေးကိုထိတ်ဆုံးပါပေါ့နော်ထိတ်ဆုံးပါကုတ်တင်ထိတ်ဆုံးပါကျွန်တော်ထည့်လိုက်မယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော် variable name တွေပေါ့နော်ဘာလဲဆိုရင်ကျွန်တော် web server ကျွန်တော်ပေးခဲ့တဲ့ဒီမှာထည့်ရမယ့်ဟာကဘာလဲဆိုလို့ရှိရင်အဲ့တော့ဒီမှာ awp in variable name ဒီပုံစံတိုင်းရိုက်ပေးရမှာပေါ့နော်web server.stat ဒါကအရှိရနာမည်ဒီကျွန်တော်ပေးခဲ့တဲ့ data block ရဲ့နာမည်ပေါ့နော်ပြီးလို့ရှိရင်အနောက်ကကျွန်တော်ပေးခဲ့တဲ့ variable name ဒါလေးကျွန်တော်ဒီလိုပုံစံမျိုးလေးရေးပေးဖို့လိုအပ်ပါတယ်ကို3တလောက်ပေါ့နော်ဒီမှာကျွန်တော်3ခုပဲထည့်ထားတာဆိုတော့ဒီ3ခုကျွန်တော်ထည့်ပေးဖို့လိုအပ်ပါတယ်stat ရဲ့ stop ရဲ့ motor ရဲ့ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်အခုကျွန်တော်တို့ထည့်ခဲ့တဲ့ဒီ submit ဆိုတဲ့ button လေးပေါ့နော်အဲ့ button လေးကို start ခလုတ်အနေနဲ့အသုံးပြုလို့ရဖို့အတွက်ဆိုလို့ရှိရင်ဗာရေးပေးရမလဲဆိုလို့ရှိရင်တို့ဒီမှာimport type ပေါ့နော် import ပြီးလို့ရှိရင်import type hidden ပြီးရင် name မှာကျွန်တော်တို့ဒီနောက်မှာ web server.stat value equal to 1ပေါ့နော်1ဖြစ်လို့ရှိရင်အလုပ်လုပ်မယ်ပေါ့နော်နောက်တစ်ခုကကြတော့ stop ဆိုလို့ရှိရင်0ပေါ့အဲ့နှစ်ကြောင်းလေးကိုဒီမှာထည့်ပြီးတော့ရေးပြဖို့လိုအပ်ပါတယ်ဒါကပထမတစ်ခုကကြာကျွန်တော်တို့ကဒါကဒီ stack ခလုတ်အတွက်ပေါ့နော် stack ခလုတ်အတွက်ထည့်ပြီးတာနောက်တစ်ခုအတွက်ဆိုလို့ရှိရင်ဒီလိုပုံစံတိုင်းပဲကျွန်တော်တို့ဘာလုပ်ပေးမလဲဆိုရင်form ပေါ့နော် form နောက်တစ်ခုထပ်ထည့်ပေးမယ်form ပြီးလို့ရှိရင်အပေါ်မှာကျွန်တော်တို့ရေးခဲ့တဲ့အတိုင်းပဲ stop ခလုတ်အတွက်ဒီလိုပုံစံမျိုးလေးထပ်ပြီးကျွန်တော်တို့ထည့်ပေးမယ် button ပေါ့နော် insert form နဲ့ကsubmit buttonဒါကကျွန်တော်တို့ထည့်ခဲ့တဲ့ဒီ step button ပေါ့နော်size ကကြီးသွားတယ်ပြီးမှကျွန်တော်ပြန်ပြီးတော့ပြန်ပြောင်းလိုက်မယ်အဲ့တော့လောလောဆယ်ဒီကောင်လေးကိုကျွန်တော်ပြန်ပြီးတော့ချိန်ကြည့်မယ်form ဟို button ထည့်ပြီးသွားပြီဆိုလို့ရှိရင်ပုံမှာရေးခဲ့တဲ့အတိုင်းသူ CSS တွဲပေးမယ်ဒီကောင်ကြတော့ stop okay သူကို CSS နဲ့ပြန်တွဲပေးမယ်ဆိုရင်ဒီဘက်မှာstop တခုတိုးလာမယ်โอเคအဲ့တော့ဒီကောင်ကိုလည်းကျွန်တော်တွဲပြီးသွားပြီဆိုလို့ရှိရင်အပေါ်ကလိုမျိုးကျွန်တော်တို့ကို copy ယူလိုက်မယ်
stop အထိပြီးသွားပြီဆိုတော့ဒီနှစ်ကြောင်းပဲပေါ့နော် Okay အဲ့တော့ဒီမှာကျတော့သူကပြောင်းမြန်ပေါ့နော် stop နဲ့ရင်အလုံးလုံးမှာဆိုတော့1ပြီးရင်အောက်က0ကျတော့ step ဒါကခလုံးနှစ်ခုအတွက် function ထည့်လာပေါ့နော်အဲ့တော့အပေါ်ကကောင်ကိုကျွန်တော် design ပြန်ပြီးတော့ပြင်ကြည့်မယ်အဲ့တော့နာမည်ကတော့ပြီးတော့မှကျွန်တော်ပြောင်းလိုက်မယ်ပြီးရင် stop ကိုလည်းနေရာချိန်မယ်နေရာပြီးရင်ကတရား Okay ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကဘေးနားကထားခဲ့တဲ့အတိုင်းပဲ margin ပေါ်ကနေမှဘယ်လောက်ခွာမလဲပေါ့နော် Okay Okay ကျွန်တော်ဒါတွေတွဲပြီးသွားပြီဆိုတော့ကျွန်တော်တို့ PSC ရဲ့ကို download ထည့်တဲ့ဟာလေးပြန်လုပ်ကြည့်ပါမယ်အဲ့တော့ဒီကောင်ကို select ထောက်မယ် select ထောက်ပြီးလို့ရှိရင်downloadပြီးရင်ကျွန်တော်တို့နှစ်ခုကိုချိန်လိုက်မယ် Okay ပြီးသွားပြီဆိုလို့ရှိရင်ဒီလို
အရင်ဆုံးကျွန်တော်module အရင်ဆုံးရက်မယ်ပြီးတော့မှဆက်ပြီးတော့ download ထည့်မယ် Okay ပြီးရင် module ကိုပြန်ပြီးတော့ start လုပ်မယ် Okay ပြီးသွားရင်ကျွန်တော်တို့ monitoring ကြည့်မယ် ဒါကတော့ PSC မှာဒီတိုင်းmonitoring ကြည့်ဖို့အတွက်စောင့်နေတဲ့ပုံစံပေါ့နော်အဲ့တော့ကျွန်တော်တို့က code ကတခုခဏအသစ်ရေးပြီးပြောင်းနေဖြစ်တဲ့ကြောင့်ဘာလို့ဖို့လိုရလဲဆိုလို့ရှိရင်ကျွန်တော်တို့ရေးထားတဲ့ code ကိုsave လုပ်ဖို့လိုအပ်တယ်ပေါ့နော်ပြီးသွားရင်ကျွန်တော်ဒီမှာ properties ပြန်ပြီးတော့ code ကို generate အသစ်ပြန်ပြီးတော့လုပ်ပေးမယ်ပြီးသွားရင်ပြန်ပြီး download ထည့်ပေးမယ် Okay ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့သွားပြီးတော့ကြည့်ရအောင်ဒီနေရာမှာကျွန်တော် PLC ရဲ့ IP address ပေါ့နော်ကျွန်တော် PLC ရဲ့ IP address ကိုရိုက်ပြီးတော့ကြည့်မယ်192ကျွန်တော် IP address က 192.168.0.1 ပေါ့နော်အဲ့တော့သူ့ရဲ့ IP address ကိုကျွန်တော်ဝင်လိုက်မယ်โอเคအဲ့တော့ကျွန်တော်တို့ဒီ web server နဲ့စနော်တော့ကျွန်တော်တို့ setting မှာ TI ထဲမှာကျွန်တော်ဝင်ပြီးတော့ချိန်ခဲ့တဲ့activate လုပ်ခဲ့တဲ့အတွက်ကြောင့်မို့လို့ဒီမှာကျွန်တော်တို့ကို PLC ရဲ့ IP address ကိုbrowser မှာရေးလိုက်တာနဲ့ဒီလိုမျိုးကြာလာမှာပေါ့နော် S7 Symantec S7 1200ဆိုပြီးတော့web server အသုံးပြုလို့ရဖို့အတွက် size ကြာလာမယ်အဲ့တော့အဲ့နေရာမှာ enter ကိုကျွန်တော်နှိပ်ပြီးဝင်လိုက်မယ်ဒါဆိုရင် web server အသုံးပြုဖို့အတွက်ရောက်သွားပြီပေါ့နော်အဲ့တော့အဲ့မှာအောက်နားလေးမှာကျွန်တော်တို့အမှန်ချစ်အကုန်ပေးရတယ်ပေါ့နော်user ဟိုမှာ administrative ပေးရတဲ့အတွက်ကြောင့်မို့ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ user define page ဆိုတဲ့ဟာလေးကျွန်တော်ဒီမှာသုံးလို့ရမှာဖြစ်ပါတယ်အဲ့တော့အဲ့ကောင်လေးကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်ပြီးလို့ရှိရင်home page of application ဆိုတာလေးရှိပါတယ်အားလေးကိုထပ်ဝင်လိုက်မယ်ပေါ့နော်ဒါဆိုရင်အခုဆိုလို့ရှိရင်ဒါကကျွန်တော်တို့ရေးထားတဲ့site လေးကိုရောက်သွားတာပေါ့နော်ကျွန်တော်တို့ရေးခဲ့တဲ့ပုံစံလေးကိုရောက်သွားမှာပဲဖြစ်ပါတယ်နောက်ဒီညမှာကျွန်တော်တို့ set stop button နှိပ်လိုက်တာနဲ့ဟိုဘက်မှာသွားပြီးတော့အလုပ်လုပ်မှာပေါ့နော်အဲ့တော့သူကျွန်တော်တို့ monitoring ကြည့်ရအောင်
okay ဆိုရင်ကျွန်တော်ဒီဘက်မှာဒါက stat ခလုတ်အနေနဲ့ထားခဲ့တာပေါ့နော် design တွေကတော့ကျွန်တော်ချိန်အနေထားအများကြီးဆွဲပြလို့မရတော့တဲ့အတွက်ကြောင့်မလို့ဒီလိုပုံစံမျိုးလေးပဲကျွန်တော်ပြလိုက်ပါမယ်အဲ့တော့ဒါကအပေါ်ခလုတ်ကိုကျွန်တော် stat ခလုတ်ထားရတယ်အောက်ကခလုတ်က stop ပေါ့နော်အဲ့တော့ stop ကိုနှိပ်လိုက်ပြန်ပြီးတော့ပိတ်သွားမှာပေါ့နော်အဲ့တော့ဒီဘက်က output ထွက်တာကိုလည်းကျွန်တော်မြင်ရပါမယ်အရေးကြီးတာတစ်ခုကကြောင့်ကျွန်တော်တို့coding မှာတစ်ခုခုအပြောင်းလဲ modify လုပ်ပြီးပြီဆိုတာနဲ့code ကိုကျွန်တော်ပြန်ပြီး generate လုပ်ပြီးတော့ DLC ကို download ပြန်ထည့်ပေးဖို့လိုအပ်တယ်ပေါ့နော်မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီက update ဖြစ်တဲ့ဟာကိုကျွန်တော်တို့ကဒီ web page ကနေမှမြင်ရမှာမဟုတ်ပါဘူးအဲ့တော့ဒီ coding မှာကျွန်တော်တို့အဓိကလိုအပ်တဲ့ဟာကကျွန်တော်ကကျွန်တော်တို့ရေးခဲ့ကြတယ်ဒီထိတ်ဆုံးမှာရေးရမယ့်ဟာလေးပေါ့နော်တွဲပေးဖို့အတွက်ကျွန်တော်တို့လိုအပ်တဲ့ဟာလေးကဒီ web server ပေါ့နော်ကျွန်တော်တို့ပေးခဲ့တဲ့ data block ရဲ့နာမည်ပြီးရင်အနောက်က variable ပဲဒါတွေကျွန်တော်တို့မှန်အောင်ပေးဖို့လိုအပ်ပါတယ်ပြီးသွားပြီဆိုလို့ရှိရင်ဒီအောက်မှာခလုတ်အနေနဲ့ကျွန်တော်တို့သုံးမဲ့ form တွေကsubmit button ပေါ့နော် button ကိုသုံးပါဆိုတော့အဲ့ဒီဟာကိုသုံးပြမယ်ဆိုရင်ဒီနောက်မှာကျွန်တော်တို့ဒီလိုမျိုးလေးရေးပေးဖို့လိုအပ်တယ်ရှေ့က data block ပြီးလို့ရှိရင်နောက်က variable နာမည်ပြီးရင် value 1အလုံးလုံးမယ်ဆိုလို့ရှိရင် value 1ပေါ့နော်ခလုတ်နှိပ်အလုံးမလုပ်ဘူးဆိုရင်0stack အတွက်တစ်ခုနောက်က stop အတွက်တစ်ခုဒီနှစ်ခုကျွန်တော်အဓိကရေးပေးဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ကအချိန်နေထားကျွန်တော်ဒီကောင်ကိုဆက်ပြီးတော့မရေးတော့ဘူးပေါ့နော်ကျွန်တော်ရေးထားတဲ့ဟာလေးတစ်ခုကျွန်တော်ပြပါမယ်ဒါလေးပေါ့နော်ဒါကျွန်တော်ရေးထားတဲ့ဟာလေးပါ sample လေးပါအဲ့တော့ဒီလိုပုံစံမျိုးလေးဖြစ်အောင်ကျွန်တော်တို့coding ကတော့ကိုစိတ်ကြိုက် design ဆွဲပြီးတော့ရေးပြီးနေရာချရတာပဲပေါ့နော်အချိန်ပေးရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအတိုင်းတာအတော်အတွင်းမှာအကုန်လုံးဒီလိုဖြစ်အောင်တော့မရေးပြနိုင်တာအောင်မှန်ပါတယ်အဲ့တော့ဒီလိုပုံစံမျိုးလေးရေးတဲ့ဟာလေးကကျွန်တော်ဒီမှာအနောက်ကထပ်ပြီးတော့ color ထည့်တာနောက်က stack cloud color ပြောင်းတာနောက်ပြီးရင် stop cloud color ထည့်တာစာသားလေးပြောင်းတာပြီးရင်အောက်ဆုံးမှာ footage မှာစာလေးရေးတာဒီဟာလေးပေါ့နော်ဒါလေးပါပဲအဲ့တော့ပြီးလို့ရှိရင်ဒီမှာကျွန်တော်ကပုံလေးတစ်ပုံထည့်ထားတယ်ပေါ့နော်ပုံလေးကဘာလဲဆိုလို့ရှိရင်မီးလုံးပုံလေးထည့်ထားတာပေါ့နော်မီးလုံးပုံလေးက stack cloud နှိပ်လိုက်လို့ရှိရင်မီးလုံးစိန်လေးပြီးတော့ stop ဆိုရင်အနီအောင်ပြောင်းသွားတဲ့ဟာလေးပေါ့နော်အဲ့တော့အဲ့ဟာလေးကျွန်တော်ဘယ်လိုရေးကြလဲဆိုတာလေးပြပါမယ်အဲ့တော့ခုကျွန်တော်တို့ရေးလာခဲ့တဲ့နေရာမှာကျွန်တော်ဒီနေရာမှာ image ထည့်တဲ့ဟာလေးပေါ့နော် image ဆိုတဲ့နေရာလေးမှာဒီမှာကျွန်တော်တို့ကimage ကိုရွေးပြီးတော့သူ့ရဲ့ပုံကိုကျွန်တော်တို့ရွေးပေးဖို့လိုတယ်ပေါ့နော်ဘယ်မှာလဲဆိုလို့ရှိရင်ကျွန်တော်တို့တင်ထားခဲ့ဒီ picture ထဲမှာ status 0ဆိုတဲ့ဟာလေးပါအဲ့တော့ဒီဟာလေးကိုကျွန်တော်ပြပါမယ်ဘယ်မှာရေးခဲ့တာလဲဆိုရင်ကျွန်တော်ဒီမှာပုံထည့်ခဲ့တာပေါ့နော်ကိုထည့်ခဲ့တဲ့ပုံနေရာလေးကိုရွေးပေးဖို့လိုတာပါအဲ့တော့ web server ပြီးလို့ရှိရင်ဒီမှာ picture ဒီမှာထည့်ခဲ့တာပေါ့နော်ပုံလေးနှစ်ခုရှိတယ်မီးလုံးလေးနှစ်ခုကျွန်တော်သုံးပြီးတော့အလုပ်လုပ်မှာပေါ့နော်အဲ့ဒါလေးကိုကျွန်တော် status ပုံကကြတော့ကျွန်တော်ဒီမှာstatus 0နဲ့ status 1ဆိုပြီးတော့နှစ်ခုပေါ့နော်နာမည်ပေးထားတယ်အဲ့တော့အဲ့နာမည်လေးအတိုင်းပဲကျွန်တော်ဟိုထဲမှာသွားပြီးတော့ရေးပေးဖို့လိုအပ်ပါတယ်ပုံရဲ့အတိုင်းပေါ့နော်နာမည်အတိုင်းတော့ရေးပေးဖို့လိုအပ်တယ်အဲ့တော့ဗာလဲဆိုလို့ရှိရင် image ကိုရွေးပြီးပါပြီဆိုလို့ရှိရင်သူ့ရဲ့ location က picture ထဲမှာရှိတယ်status 0ပေါ့နော်ရွေးပြီးလို့ဆိုလို့ရှိရင်အနောက်ကဘာထပ်ပြီးတော့ရေးပေးရလဲဆိုရင် is to web server ဒါကကျွန်တော်တို့ပေးခဲ့တဲ့ဒီ data block နာမည်ပေါ့နော် data block နာမည် web server ပြီးရင် idea မှာကျွန်တော် output ကိုမီးလုံးလင်းတာပြချင်တာဖြစ်လို့ကြောင့် motor a နဲ့တွဲလိုက်တယ်ပေါ့နော်ပြီးလို့ရှိရင် dot ဒါက png ကျွန်တော်သုံးခဲ့တဲ့ picture က format က png ဆိုတော့ png ပေါ့နော် png ရေးပေးတယ်ပြီးလို့ရှိရင်width height ဒီ width နဲ့ height ကကြတော့ဒါကပုံရဲ့width နဲ့ height နဲ့ပေါ့နော်ပုံရဲ့ width နဲ့ height ကကျွန်တော်ပုံမှာသွားပြီးကြည့်လို့ရပါတယ်ပုံမှာဒီမှာကြည့်လိုက်မယ်ဆိုရင်ပုံရဲ့ dimension ပေါ့နော်300 300ဆိုတဲ့ဟာပေါ့ဒီပုံစံတိုင်းနောက်ကနေမှသူ့ရဲ့height နဲ့ width နဲ့ကိုထည့်ပေးဖို့လိုအပ်ပါတယ်width နဲ့ height နဲ့ပေါ့နော်ပြီးရင်ဒီနောက်က class ဒီကောင်လေးထည့်ရေးပြီးလို့ရှိရင်ဒါကဒီပုံနဲ့တွဲပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့motor A ထဲမှာကျွန်တော် form ကျွန်တော်ရေးခဲ့တဲ့အတိုင်းပဲ form နှစ်ခုရှိတယ်ဒါခလုတ်နှစ်ခုအတွက်ပေါ့နော်ထည့်ထားတာရှိတယ်ဒါကကြတော့footer ပေါ့နော်နောက်ဆုံး footer မှာ
ဒါ website လေးစာထည့်တာပေါ့နော်တခြားပုံလို့ပါလို့လည်းထည့်လို့ရပါတယ်အောက်ချင်မှာရှိမဲ့ထပ်ပြီးတော့သွားပြီးလေ့လာလို့ရမယ် site တွေကိုညွှန်နေတယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးထည့်ပြီးတော့ညွှန်လို့ရပါတယ်အဲ့တော့ဒီဘက်က coding ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒီဟာပဲပေါ့နော် coding ကတော့ဒီဘက်က HTML အတွက် coding ကတော့ဒါလေးပါပဲbody ရှိမယ် body ထဲမှာ header အတွက်ရေးတာရှိမယ်သူ့ရဲ့ design တွေအားလုံးကဆုံးတော့ကျွန်တော်ရှေ့ကလောက်ခဲ့သလိုCSS နဲ့တွဲပြီးလို့ရှိရင်ဒီဘက်ဘေးနားမှာပေါ်လာတဲ့ကောင်လေးကိုရွေးပြီးတော့သူ့ရဲ့ properties အကုန်လုံးကိုနေရာချတာပဲပေါ့နော်နေရာချတာ color change တာပါပဲပြီးရင်ဒါက main ဆိုလို့ရှိရင် main အထဲမှာကျွန်တော်ဘာတွေထည့်မလဲဆိုရင်motor a box နေရာချတာရှိမယ်ပြီးရင်ပုံထည့်တာရှိမယ် clone နှစ်ခုထည့်တာရှိမယ်ပြီးရင်ဖွင့်ခဲ့ပြီးဆိုလို့ရှိရင် form ကိုကျွန်တော်ပြန်ပိတ်တယ်ရွေးခဲ့တဲ့ selection တွေပြန်ပိတ်တယ်main ပြီးသွားပြီပေါ့နော် main ပြီးသွားပြီဆိုရင်အောက်ဆုံးမှာ footage ထည့်တယ်ဒါပါပဲအပိုင်း3ပိုင်းပဲပေါ့နော်ဒါကHTML ထဲမှာရေးထားတဲ့ဟာပါCSS ထဲမှာကကျွန်တော်ရေးခဲ့တဲ့ design ဒါတွေကကျွန်တော်သိရေးစရာမလိုဘူးပေါ့နော်ဒီဘက်ကဒီ HTML အတွက်ဒီ margin 0ထားတာလွယ်လို့ကျန်တဲ့ဟာတွေအကုန်လုံးဒီကျွန်တော်တို့ပြောင်းလိုက်တဲ့ပုံမှာမူတည်ပြီးတော့ဒီ coding တွေလိုက်ပြီးတော့ပြောင်းလဲသွားတာဖြစ်ပါတယ်ဒါတွေအကုန်လုံးကျွန်တော်တို့ရေးပြစရာမလိုပါဘူးသူ့ဘာတော်သူရေးပြသွားတာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့စမ်းကြည့်အောင်ပေါ့နော်ဒီကောင်လေးကိုသုံးဖို့ကျွန်တော်နာမည်လေးပြန်ပြောင်းလိုက်ပါမယ်โอเคဒါကကျွန်တော်လက်ရှိသုံးနေရပါတော့ file in use ဖြစ်နေတဲ့အတွက်ကြောင့်မလို့သူနာမည် change လို့မရဘူးပေါ့နော် change လို့မရဘူးဆိုတော့ကျွန်တော်ဘာလုပ်လိုက်မလဲဆိုရင်ကျွန်တော်တို့သုံးတဲ့ location နေရာလေးကျွန်တော်ပြောင်းလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော် code generate လုပ်ခဲ့တဲ့နေရာလေးကိုကျွန်တော်ပြန်သွားလိုက်မယ်ပြန်သွားပြီးလို့ရှိရင်ဒီမှာကျွန်တော်လက်ရှိသုံးနေတာပေါ့နော် in use ဖြစ်နေတဲ့အားကိုကျွန်တော်ဖြတ်လိုက်မယ်
တော့ဒီကောင်းလေးကိုကျွန်တော်နာမည်ပြောင်းလိုက်မယ်ဟုတ်လို့ဆိုTI ထဲမှာကျွန်တော်ပြောင်းခဲ့တဲ့ data block ကိုပြန်ပြီးတော့မပြောင်းကျင်တော့လို့ပေါ့နော်အဲ့တော့ဒီမှာပြန်ပြီးတော့ရွေးပေးလိုက်မယ်အခုကျွန်တော် desktop မှာ web server okay ပြီးသွားပြီဆိုရင်အဲ့တဲ့ကweb server တွေက main ပေါ့နော်ကျွန်တော်ရေးခဲ့တဲ့ main ကိုပြန်ရွေးပေးလိုက်မယ် okay ပြီးရင်ကျွန်တော် generate blocks အဲ့ file လေးကိုကျွန်တော် generate လုပ်ပြီးသွားပြီပြီးသွားရင်download ပြန်ပြီးထည့်မယ် okay ပြီးသွားပြီဆိုရင်ကျွန်တော်ကြည့်ကြည့်အောင်သူ့ကျွန်တော် online ဖွင့်ခဲ့မယ် okay ပြီးသွားရင်ကျွန်တော် browser ကိုသွားမယ် okay ပြီးသွားပြီဆိုရင် user define page တွေက home of application okay ဒါဆိုလို့ရှိရင်အခုကျွန်တော်ရေးထားတဲ့ file လေးကိုထည့်ပြီးတော့ upload လုပ်လိုက်တာပေါ့နော်သူ့ရဲ့နေရာလေးကိုပြောင်းပေးလိုက်အောင်လည်းရပါပြီအဲ့တော့သူ့ကိုကျွန်တော်ဒီမှာ stat ခလုံးနှိပ်လိုက်မယ် okay color လေးချိန်ပုံလေးချိန်သွားတယ်ပေါ့နော်ပုံလေးချိန်သွားတာဆိုတော့ကုတ်တင်ထဲမှာရေးခဲ့တဲ့နေရာမှာပြောင်းသွားတဲ့ဟာလေးပါပဲstop နှိပ်လိုက်မယ်ဆိုရင်ဒါပြန်ပိတ်သွားတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီweb ရဲ့ refresh time ကိုလည်းကျွန်တော်တို့ပြင်လို့ရပါတယ်အဲ့ဒါက TI ထဲမှာကျွန်တော်တို့ပြင်တာထည့်ထားတဲ့အတိုင်းပဲဒီမှာကြည့်လို့ရပါတယ်ဒီကျွန်တော်တို့ဒီ PLC ထဲမှာ properties ထဲမှာပေါ့နော်ဒီမှာ update interval ပေါ့နော်အဲ့ဟာကိုလည်းကျွန်တော်ဒီမှာကြည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီဟာတွေအကုန်လုံးကိုကျွန်တော်တို့ဒီတစ်ခုတည်းနဲ့ PC တစ်ခုတည်းနဲ့မဟုတ်ဘူးပေါ့နော်ဖုန်းတို့ tablet တို့ကနေလဲ same network ဆိုလို့ရှိရင်လည်းဒီဟာကိုကြည့်လို့ရပါတယ်ဒီ PLC ရဲ့အခုကျွန်တော်တို့သုံးတဲ့ IP address ကိုပဲရိုက်ထည့်ပြီးတော့အခုလိုပုံစံအတိုင်းပဲကျွန်တော်တို့သုံးလို့ရမှာဖြစ်ပါတယ်အဲ့တော့ refresh time ကိုကျွန်တော်တို့ပို့ပြီးမြန်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ကျွန်တော်အားလေးပြန်ပြီးတော့ဖွင့်ပြပါမယ် website ရဲ့ကျွန်တော်တို့ refresh time ရေးရတာပေါ့နော်ရေးရတဲ့ဟာလေးရှိပါတယ်ဒီမှာပေါ့နော်ဒီအကြောင်းလေးပါအခုဆိုရင်ကျွန်တော်ထားရတာက10စက္ကန့်ထားလာတယ်ပေါ့နော်အဲဒီလိုဒီအကြောင်းလေးကဒီကျွန်တော်တို့ဒီ page ကိုပေါ့နော်အဲ့ဒါကို HTML ဒီ page ကိုစက္ကန့်ဘယ်လောက်ချပြီးတော့ refresh ဖြစ်အောင် update ဖြစ်အောင်လုပ်မလဲဆိုတဲ့ဟာလေးပါလောလောဆယ်တော့ကျွန်တော်ဒီမှာ10စက္ကန့်ထားရတယ်ပေါ့နော်အဲ့တော့ update တွေကအခုကျွန်တော်ပြသွားတာက digital value တွေပဲပေါ့နော်အဲ့တော့တိတ်ပြီးတော့ထူးခြားပေမဲ့ analog value တွေဆိုလို့ရှိရင်သူ့ရဲ့ refresh time ဘယ်လောက်တိုင်းမှာ update ဖြစ်နေမှာလဲဆိုတာကိုဒီမှာဒီလိုပုံစံလေးနဲ့ကျွန်တော်တို့ပြောင်းပြီးတော့ဒီမှာအချိန်လေးပြောင်းလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီဟာ Dreamweaver နဲ့သုံးတဲ့အခါကျတော့ဗာပြီးတော့အဓိကအကျိုးကျေးဇူးကောင်းတဲ့အချက်ကတော့ဗာလဲ advantage ကဗာရှိမလဲဆိုလို့ရှိရင်ကျွန်တော်အပြင်မှာဒီ HTML code တင်ရေးရတဲ့ share software တွေရှိတယ်အဲ့အရာတွေဆိုလို့ရှိရင်ကျွန်တော်ရေးရတဲ့ဟာတွေဒီ HTML code လည်းရေးရတယ် CSS code လည်းကျွန်တော်ရေးရတယ်နှစ်မျိုးလုံးရေးပြရတယ်ပေါ့နော်ရေးပြီးတော့မှဒီကျွန်တော်တို့ဒီ
web server activate လုပ်ပြီးတော့အဲ့ထဲမှာကျွန်တော်ရွေးပေးပြီးတော့အခုလိုမျိုး file တစ်ခုစောက်ပြီးတော့ပေါ့နော်အကုန်ရွေးပေးရတာပေါ့အဲ့တော့ code ကနှစ်ခုလုံးစာအတွက်ရေးရတယ်အဲ့တော့ Dreamweaver သုံးလိုက်ခြင်းအပြင်ကျွန်တော်တို့ code တင်ရေးရတဲ့အခါမှာတစ်ဝက်လောက်ပို့ပြီးတော့တက်တာသွားစေတယ်ပေါ့နော်အခြေခံအချက်လေးတွေကိုကျွန်တော်တို့သူ့ရဲ့ Dreamweaver page မှာသွားပြီးတော့ tutorial လေးကြည့်လို့ရပါတယ်နမူနာ sample file လေးတွေနဲ့စမ်းကြည့်လို့ရပါတယ်အဲ့ဒီကနေမှရေးရတဲ့အခါမှာကျွန်တော် HTML လောက်ပဲကျွန်တော်အဓိကနည်းနည်းလေးရေးရတော့တယ် CSS နဲ့ပတ်သက်တဲ့ design လုပ်ရတဲ့ဟာတွေအားလုံးဒီကျွန်တော်တို့လိုအပ်တယ်လို့ insert ကိုလိုချင်တဲ့ဥစ္စာကိုပဲထည့်ပြီးတော့အသုံးပြုပြီးတော့ရေးသွားတာပေါ့နော်အဲ့တော့ပြင်တဲ့ design တွေအားလုံးတော့ code တင်နေဒီမှာမှထွေထူးရေးကြမလို့ပဲနဲ့သူ့ဘာသာသူရေးပေးသွားတဲ့ဟာဖြစ်ပါတယ်အဲ့တော့ပို့ပြီးတော့ code တင်ရေးရတာလွယ်ကူလာတယ်ပေါ့နော်အဲ့တော့သူ့ရဲ့ကြိုးကျေးဇူးလေးကတော့ဒါလေးရှိပါတယ်အဲ့တော့အခုကျွန်တော်ဒီနေ့ပြပြသွားတာကတော့A7 ထောက်နေရမှာ web server feature ကိုDreamweaver software နဲ့ဘယ်လိုမျိုးပို့ပြီးတော့ကောင်းအောင်အသုံးပြုလို့ရမလဲဆိုတဲ့ဟာလေးပဲဖြစ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့မေးချင်တာလေးရှိလို့ရှိရင်မေးလို့ရပါတယ်ဗျာအရင်ဒီဗီဒီယိုလေးပေါ့နော် webinar ဗီဒီယိုလေးတွေကိုလည်းYouTube channel ရှိပါတယ် Federal Automation မြန်မာမှာသွားပြီးတော့ကြည့်လို့ရပါတယ်ဒီ product အကြောင်းကိုတော့ကျွန်တော်detail မပြောတော့ဘူးပေါ့နော် web server နဲ့ချိန်တာဝယ်ပြောတာဆိုတော့အဲ့ product အကြောင်းလေးသိချင်တယ်ဆိုလို့ရှိရင်အရင်လုပ်ခဲ့တဲ့ webinar ဗီဒီယိုတွေပြန်ပြီးတော့ကြည့်လို့ရပါတယ်